ပိတ်တယ်များအလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top One Channel ကနေပြီးတော့ပြန်လည်တွေ့ဆုံလိုက်ပါတယ် Prologue ဇာတ်လမ်းတွေကိုစိတ်ဝင်စားတဲ့ပရိသတ်တွေအတွက်ဒီကနေ့မှာတော့ကျွန်တော်တို့ရဲ့ Channel ကနေပြီးတော့ဆရာတာဒီရဲ့အကြီးမဲ့ခါမဖဲဝါရဲ့အိမ်ကိုမနိုင်ချင်းဇာတ်လမ်းတွေတော့တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်တင်ဆက်မှုကိုမစခင်မှာပရိသတ်တွေကကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ထားပြီးတော့တင်တယ်များကိုလည်းတီးရအောင်လို့ဒေနာက Notify Bell လေးကိုလည်းနှိပ်ပေးထားကြပါဦးဗျကဲဒါဆိုလို့ရှိရင်တော့တင်ဆက်မှုလေးကိုစလိုက်ကြအောင်ဗျာအကြီးမဲ့ခါကကျုပ်တို့ထဏောင်းကုန်းကပညာသေးကြီးပေါ့ဗျာဟိုတုန်းကဆုံးဆိုတာတေချာဝိုင်းရင်ရွာပြင်ထုတ်ကြတယ်လို့ကြောက်ကြဘူးတယ်အကြီးမဲ့ခါကတော့အလိုက်တည့်ရဲ့အနေနဲ့မြောက်ပိုင်းကအစုံဝိုင်းမှာတယောက်တည်းသွားနေတာဗျာအကြီးကရွာထဲကိုအသွားလာလဲမလုပ်ဘူးဗျာရွာထဲကလူတွေကလည်းအကြီးကိုအဆက်အဆံမလုပ်ကြဘူးအကြီးမဲ့ခါရင်ကိုအရင်ဝင်ထွက်ရှိတာဆိုလို့တာတီတယောက်ပဲရှိတာဗျာအကြီးကလည်းကျုပ်ကိုလှုပ်ခင်တာဗျကျုပ်ကလည်းဘာခိုင်ခိုင်အကုန်ကိုလှုပ်ပေးတာဗျတတဲ့မင်းကတော့ဘယ်နဲ့ဥရိအသေးတွေထုတ်စားခံရမလဲမသိဘူးအဲ့လိုမျိုးကျုပ်ကိုပြောတဲ့သူဗျမဲခါကြီးစိတ်ရဝင်သွားတဲ့နေကြရင်မင်းကိုလေချောင်းသေးဖောက်ပြီးတော့ရစ်ပူစောလိုက်မယ်အဲ့လိုပြောတဲ့သူကပြောပါဗျကျုပ်အမေကိုယ်တိုင်တော့ကျုပ်ကိုအကြီးမဲခါနဲ့ပေးစားပြီးပြောတာဗျဟဲ့တတဲ့နေမရဲ့ကြီးမဲခါနေကိုခုထိမပြူစားသေးဘူးလားကျုပ်ဆိုတဲ့ကောင်ကလည်းဘသူတွေဘာတွေပြောပြောအကြီးကိုခင်တာပဲအကြီးအိမ်ကိုပုံမှန်ဝင်ထွက်နေတာပဲဗျာကျုပ်ကဝတ်သားချိုက်ရမှန်းသိလို့ဝတ်သားချက်တဲ့နေဆိုရင်အကြီးကကျုပ်ကိုတမျောမျောနဲ့နေတာဗျာကျုပ်ကလည်းတိတ်ဆက်ဆုတက်တဲ့ကောင်ဆိုတော့အကြီးကိုဟိုမေးဒီမေးပေါ့ဗျာကျုပ်မသိသေးတာကြတော့အကြီးကပြောမပြဘူးဗျာအကြီးကျုပ်ကိုလှုပ်ခဲ့တဲ့အထူးဆန်းနေတဲ့ကကျုပ်မမိတာလေးကိုပြောပြထားတယ်အဲ့ရုံကမပြောတဲ့အကြောင်းလေးတော့ရှိရဲ့ဗျ။အဲ့ဒါလေးကိုကျုပ်ပြောပြချင်လို့ဗျ။ဂျိုးဝေကိုမွေရောင်ကြီးဖြစ်အောင်လှုပ်ပြတာတွေ၊ကြောက်စရိတ်ခဲလေးတွေကိုဝစစ်ပိုင်းနဲ့ရအောင်ထည့်ပြတာတွေ၊တက်ကယ်စာလေးတွေကိုချိုးဖဲ့ပြီးတော့စကောထဲမှာစံပြားသလိုပြလိုက်တာ၊ငားလေးတွေဖြစ်သွားတာကျုပ်ပြောခဲ့ပြီပါတယ်။အကြီးမဲ့ကရာတွေအများကြီးပိုင်တာဗျ။ပဲနှုတ်နှမ်းနှုတ်ဖို့ရွာထဲမှာလူငားလို့မရဘူးလေဗျ။အကြီးဆိုလူတွေကရှောင်ကြတာ။အကြီးကလည်းရွာထဲကလူတွေကဘသူမှမခေါ်ဘူးဗျာသူတို့တွေဒူမတွေကပဲသူ့ပဲတွေနှမ်းနေကိုတိမ့်ပြရသူတို့တိမ့်လို့မနိုင်တော့ဘူးဆိုရင်အကြီးမဲခါညဘက်ကြီးຢာလေးကိုထွက်သွားရောဗျာမနဲ့မုန်းလင်းလို့သူတို့တွေဒူမတွေຢာထဲဆင်းလာပြီဆိုရင်ပဲတွေနှမ်းနေကအာလုံးနှုတ်ပြီးသားတွေလေဗျာနှုတ်ရုံနေမကပဲအစင်းနဲ့ပုံထားပြီးသားဗျာနှမ်းဆိုလဲထောင်ပြီးသားဗျာအဲတခုတော့ရှိတယ်ဗျာနှမ်းပဲတွေအာလုံးအဲ့ဒီဟာတွေတိမ့်ပြီးပြီဆိုရင်တော့အကြီးမဲကအိုးကြီးတွေနဲ့အမဲသားတွေအပြည့်ချက်တာမျိုးကျုပ်ကလဲမောင်းရတာပေါ့ဗျာလဲပေါ်မှာထမင်းရောဟင်းရောတွေတင်ပြီးတော့ရွာပြင်ထွက်ရွာပြင်မှာငပြောဘတ်တွေနဲ့ခင်းပြီးတော့ထမင်းနဲ့အမဲသားဟင်းကိုဖတ်တွေပေါ်မှာလိုက်ပုံရတာဗျာပြီးတော့အကြီးမဲကကြွေးတော်မွေးတော်တာပဲမျိုးသူ့ရာကိုကိုသိမ်းပေးတဲ့ကောင်တွေဖြစ်မှာပေါ့အကြီးမဲကကတော့ဗစက်ကပွားစီပွားစီနဲ့ပြောတာဗျာကျုပ်ကတော့ဘာမှမမြင်ရဘူးဗျာအားလုံးကိစ္စပြီးသွားရင်တော့ကျုပ်ကကြံနေတဲ့ဖက်ရွက်တွေကိုမြေချင်းနဲ့တူပြီးတော့မြုပ်ဝေးရတယ်ဗျာထဏောင်းကုန်းတရွာလုံးကအကြီးမဲခါကိုစုံမဆိုပြီးဝိုင်းပယ်ထားကြပေမဲ့အကြီးမဲခါကတော့သူ့ຢာတွေအများကြီးကိုအစဉ်ပြေပြေပဲလောက်ကင်နေတာဗျို့တရက်ကျတော့အကြီးနဲ့ကျုပ်နဲ့မီးလောင်ကုန်းကပြန်လာတဲ့လမ်းမှာကျုပ်တို့ရှေ့တဲ့တဲကမွေးကြီးတကောင်ပြေးလာနေတာကိုတွေ့လိုက်ရတယ်ဗျာမွေးကြီးကဖြူတူတူကြီးဗျလူကြီးလက်မလောင်ရှိတယ်အံဝန်းစရာကောင်းတာကကောင်းမှနီးရဲနေတဲ့အမောင်ကြီးပါလားဗျတတေရက်နေအဲ့လိုမျိုးအကြီးမဲကကျုပ်ကိုပြောပြီးသူ့ရောကျုပ်ရောရက်နေလိုက်ကြတယ်ဗျကောင်းကင်ကိုမော့ကြည့်တော့တိတ်ငက်တကောင်ဗျဩဒါကြောင့်ဒီမွေကြီးအသက်လူပြေးတာလို့ကျုပ်တွေးလိုက်တယ်ဗျအကြီးမဲကချက်ချင်းပဲကောင်းကင်ကတိတ်ငက်ကိုလက်ညှိုးထိုးပြီးမြေကြီးပေါ်ကိုဖနှောက်နဲ့ပေါက်ချလိုက်ရောဗျဖုံးဆိုတဲ့မိသားကြီးနဲ့တူတိတ်ငက်ကြီးကမြေပေါ်ကိုပြုတ်ကျသွားတယ်ဗျဟောအမောင်နေတဲ့မွေကြီးကအကြီးမဲခါကိုခေါင်းလေးနှိပ်ပြီးတော့အယိုးအသေးပေးတယ်လို့လှုပ်တယ်ဗျာပြီးတော့ကျုပ်တို့ရှိကနေလမ်းဘေးကိုဆင်းပြီးတော့ထွက်သွားတယ်အကြီးဟိုသိန်းကြီးတေးသွားပြီလားမတေးပါဘူးဟဲ့သူ့ကိုငါတေးအောင်မလုပ်ပါဘူးခဏကြာရင်တရိယာပြီးတော့ထပြန်သွားပါပါငါဒီလိုမှမလုပ်ရင်ဟိုနဂါတေးမှာတဲ့ဟာအဲ့ဒါနဂါလာကြီးနဂါလေတာတရဲ့ခေါင်းပေါ်မှာအမောင်အနေနဲ့မတွေ့ဘူးလားတွေ့တယ်အကြီးကျုပ်ကနဂါဆိုတာအကောင်ကြီးမှတ်လို့သူကနဂါပြိုးနေပေါ့ကွယ်ဟိုကောင်သိန်းကကလည်းဂလုံမျိုးနေပေါ့တာတရဲ့
တယောက်မှအကျုပ်လဲငကားမျိုးနွယ်ဂလုံမျိုးနွယ်တွေကိုတိသွားတာဗျခဏကြတော့ကျုံနောက်ကိုလိုက်ကြည့်တယ်ဟာဟိုမှာတိတ်ငတ်ကြီးထပြန်သွားပြီအေးအေးသွားပါစေသွားပါစေအဲ့လိုမျိုးအကြီးကပြောလိုက်ရောဗျအဲ့ဒီနေ့ကအကြီးမဲခါကိုသူ့အိမ်ရောက်ပြန်ပို့ပြီးမှကျုပ်အိမ်ကိုပြန်ခဲ့တယ်ဗျပြည်သူများခင်ဗျအခုတင်ဆက်ပေးခဲ့တာကတော့ဇာယေးဇာတာတေးရဲ့အကြီးမဲခါဇာတ်လမ်းအစဆုံးပဲဖြစ်ပါတယ်ဆက်လက်ပြီးတော့လဲဇာတာတေးရဲ့မဖဲဝါရဲ့အိမ်အစဆုံးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျကဲဒါဆိုလို့ရှိရင်တော့တင်ဆက်မှုလေးကိုဆက်လိုက်ကြအောင်ဗျနေတော့ရောက်ပြီဒါပေမဲ့ကျုပ်တို့အညာပါကအေးဒါလေးမကုန်သေးဘူးယာနေဘူးလို့ညာချမ်းတပေါင်းလာလीဗျာလွတ်ပြီးအေးရတော့လဲမဟုတ်တော့ဘူးဗျာနေလို့ကောင်းရုံမော်ညာဆိုကျုပ်တို့ရွာသားတွေတော်တော်နဲ့မအေးဖြစ်ကြဘူးဗျာကျုပ်စီကိုတယောက်မဟုတ်တယောက်ကလာလဲနေကြတာတခါလေတော့လဲစကားကောင်းပြီးလူလီပြန်ကြက်တုံတန်းချမှထပြန်ကြတာဗျို့တချို့ကြတော့တက်ကြီးကောင်းချကြက်တုံချင်းဆိုလို့ရှင်ပြန်လာပါပဲအဲ့ဒါပြန်တော့ကျုပ်လည်းဝိုင်းတကားပိတ်ပြီးတော့အိယာဝင်တော့တာပေါ့ဗျာ။ညောင်ကုန်းဆိုတာကဗန်ဝေးကုန်းရဲ့မြောက်ဘက်ကြတယ်။ဗန်ဝေးကုန်းကနေတနင်္လာတော့ရှောက်ရတယ်ဗျ။ရှောက်ရင်းနဲ့ဗန်ဝေးကုန်းကိုလှမ်းမြင်နေရပြီ။မောင်စားလည်းပြိုးပြီးကျုပ်လည်းလှဲလှဲကြောင်းဘေးကကပ်ပြီးတော့ရှောက်နေတာ။တတေနေပါဦးကွာရှောက်လိုက်လား။အတန်ကြားလို့ကျုပ်လှဲ့ကြည့်လိုက်တယ်။ဟာမင်းကလေးဗျာ။ကျုပ်လည်းရွယ်လူလောက်ပဲရှိမှာဗျ။ကျုပ်ကလည်းတနာကမာလေးဗျ။လက်ထဲမှာလွားနေတဲ့ချောင်းကိုကင်ထားတယ်။သူ့နောက်မှာခွေးလေးတစ်ကောင်လည်းပါတယ်။ခွေးကအင်းခွေးလို့ခေါ်တဲ့ညီညွညိုလေးဗျာ။ပုပြပြလေးပေါ့ဗျာ။နေရဘူးလေ။ဘယ်ရွာကလဲ။ငါကမီးလောင်ကုန်းမှာနေတာ။အခုညောင်ကုန်းကနေပြန်လာတာ။နေ့ကိုတွေ့လို့အဖော်ရပြီဆိုပြီးတော့အမိလိုက်လာတာ။ဒီအချိန်ကြီးမှာနေရောင်ထဲသွားလို့ဘယ်ကောင်းမတော့။ငါပြန်လာတော့ကစောစီရဲ့ဟာ။လမ်းမှာအတိတရောက်နဲ့စကားပြောနေလို့ကြာသွားတာ။နေမိုးချုပ်သွားလို့ရှင်ရင်မိလောင်ကုန်းကိုဘလို့သွားမှာတော့ငါ့အင်ကလူတွေဗန်မင်းကုန်းမှာစောင့်နေကြတယ်။အော်အေးဒါဆိုလဲတော်သေးတာပေါ့။နင်ကညောင်ကုန်းကိုတယောက်တည်းဘာသားလောက်တာတော့။ကျုပ်ကခတ်တုတ်တုတ်ရှောင်ရင်စကားပြောနေတာဗျ။ဒီကလဲကျုပ်နောက်ကခတ်တုတ်တုတ်ပါလာတာပေါ့ဗျာ။သူ့ခွေးဘူးကလည်းအပြေးသွားနေတာဗျ။ခွေးတို့ရဲ့ထုံးစံပေါ့ဗျာ။နည်းနည်းပြေးလိုက်ရက်လိုက်အနံ့ခံလိုက်လောက်တာဗျ။ဒီလိုတာတရမိလောင်ကုန်းဖိုဘက်ကဆက်တမြောင်မှာအထီးကရညောင်မင်းကြီးရှိတယ်။နေကဆက်တမြောင်ဘက်ကိုရောက်လို့လား။ဟာငါမရောက်တဲ့ရွာရှိမလားဟာ။တာဒီဆိုတဲ့အကောင်ကနေရတကဆက်ပါတဲ့အကောင်ပဲ။အေးအေးဟုတ်တယ်။ဒါကြောင့်ဒီနာကရွာတွေမှာနေကမတိသူမရှိတာပဲ။ဟင်?ဒါကြောင့်နေလဲကောင်ကိုတိနေတယ်ပေါ့။ဟုတ်လား။အေးလေဟုတ်တာပေါ့ဟာ။နေပေါင်းငါစကားတွေကိုပြန်ဆက်ရအောင်မယ်။အဲ့ဒီညောင်မင်းကြီးမှာဘယင်းနေရှိကြတဲ့ကတရေဖြစ်နေတဲ့ဘကွက်အာနာသာကြီးတယောက်နေတယ်။ဟာကြာလာပြီပေါ့။အေးဟုတ်တယ်။လူတွေကအဲ့ဒီတရေကြီးကိုရွက်ကဆိုးတင်ပြီးတော့သွားသွားပူဇော်ကြတယ်။ဒီတော့လေအဲ့တရေကြီးကစားရတာပေါ့။အေးအဲ့ဒီတရေကအခုကျွတ်ချိန်ရောက်ပြီ။ဒါပေမဲ့ဒီတိုင်းတော့ကျွတ်မှာမဟုတ်ဘူး။သူ့အတွက်ကောင်းမှုကုသိုလ်တွေလုပ်ပြီးမှကျွတ်မှာ။အော်ဒါနဲ့အဲ့တရေနာမည်ကဘလို့ခေါ်တော့ဥပုံနဲ့တရေဖြစ်နေတာနှစ်တရားနဲ့ချီနေပြီ။ဩတနာပါလေဟာ။အေးငါတို့လည်းတနာလို့သူ့ကိုကျွတ်အောင်သွားပြီးတော့လှုပ်ပေးကြမလို့။ကျုပ်လည်းလမ်းလျှောက်ရင်ဗန်ဝေးကုန်းကိုရောက်လာပြီဖြို့။ရွာတကားဝင်ကနေတော့တာတေဟေးပါတော့အဲ့တရေကြီးကိုကျွတ်အောင်နင်းလှုပ်ပေးပါလား။ငါကဘလို့လှုပ်ရမှာတော့ဟာ။ဆက်တမြဖုန်ကြီးเจ้าမှာအလူအတန်းလှုပ်ပြီးတော့သူ့ကိုတရားနာဖို့ခေါ်လိုက်တယ်။သူလာမှာပေါ့။အဲ့ဒီမှာပဲရေသက်ချပြီးအမြဝေးလိုက်ပေါ့ဟာအေးတလောက်ဆိုလို့ရှိရင်တော့ငါလုပ်ပေးနိုင်ပါ रे ဒါထက်တော့ဘယ်လိုလုပ်ပေးရမှာတော့အခုလာမယ်လာခွင့်နေလုပ်ရမှာအဲ့ဒီနေ့မှာသူကျွတ်မှာပဲအေးဟုတ်ပြီငါလုပ်ပေးလိုက်မယ်ဟမ်နေပါဦးနေကဒီတရေကြီးအကြောင်းကိုဘယ်လိုသိနေတော့ဘယ်လိုပဲသိငါသိလို့နေကိုပြောပြတာပေါ့နေကိုဒါတို့တွေကူညီနေကြလေဒီလိုနဲ့အကျုပ်ကရွာထဲဝင်ခဲ့တယ်လှည့်ကြည့်လိုက်တော့ကောင်မလေးနဲ့သူ့ခွေလေးရွာတကားမှာရက်နေတယ်။ဒီတော့အကျုပ်ကဟဲ့လာလေဗန်မွေးကုန်းကိုရောက်နေမှာတော့ဘာလုပ်နေတော့နေသွားတော့တာတည်းငါရွာထဲဝင်မရဘူး။နေမှာပြောတာလေနေကဘာလို့ရွာထဲမဝင်ရတာတော့နေ့နေမယ်လေငါမေးပြီပါလား။နေ့နေမယ်ကဘာတူတော့ဟာနေကတော်တော်မေးတတ်တာကိုတာတည်းရဲ့ငါကတခြားသူမဟုတ်ဘူးတာတည်းရဲ့နေခဏခဏထမင်းနေဟင်းနေခေါ်ခေါ်ကြွေးနေတယ်မဖဲပါလေဟေး
နင်ကမဖဲဝါဟုတ်လားဟာအင်းခွေနီညိုလေးကနေချက်ချင်းခွေးလက်ကြီးဖြစ်သွားပြီပြောဟုတ်ပါဗျာဒါမဖဲဝါရဲ့ခွေးကြီးဗျနှစ်ပေါင်းလောက်ရှိတာလေဒါဆိုရင်တော့မဖဲဝါတေးကြတာပေါ့ဗျို့ပြေးပြီဗျို့ပြေးပြီကျုပ်ပြေးပြီနောက်ကိုတစ်ချက်မှလှည့်မကြည့်တော့ဘူးဗန်မွေးကုန်းရွာလန်းတိုင်းကျုပ်စွပြေးနေတော့တာဗျို့ဟဲ့တလေမထသေးဘူးလားနေအဖတော်ညောင်ကုန်းမှာလူမမတဲ့တဲ့သွားမင်းလို့ဆိုပြီးတော့လှဲကောက်မောင်းသွားလေရဲ့အမလေးတော်ပါသေးရဲ့ဗျာကျုပ်အိမ်မက်မက်နေတာကိုကျုပ်အိယာကထားပြီးတော့မျက်နှာတက်တယ်ကျုပ်အိမ်မက်တွေပါရင်မှတ်ခဲပါရယ်ကျုပ်ထိုင်တွင်းနေမိရဗျာအိမ်မက်ထဲမှာတွေ့ရတဲ့မဖဲဝါကအချောသားပဲလို့ဒါပေမဲ့မဖဲဝါကရုပ်ပြောင်းရုပ်လဲလုံနိုင်တာသိကြတယ်ဗျာနေပါဦးအိမ်မက်ထဲမှာမဖဲဝါကျုပ်ကိုပြောသွားတဲ့ကိစ္စတကယ်လားဒီတရေကြီးကျုပ်လို့အောင်တကယ်လုပ်ပေးရမှာလားအိမ်မက်ပဲဗျာတကယ်ဟုတ်ချင်လဲဟုတ်မှာပါကျုပ်လဲမင်းမေးပြပြနေလိုက်တာပေါ့ဗျာတဖြည်းဖြည်းနဲ့လာခွေနေကလည်းညီးလာပြီကျုပ်ဘာလို့ရမှန်းတော့မသိဘူးနောက်ဆုံးတော့ဒီကိစ္စကိုအဖနဲ့အမေကိုပြောပြီးတော့တိုင်ပင်ရတာပေါ့ဟာလူကလေးကလည်းဒီအိမ်မက်မျိုးကမဟုတ်ပဲနဲ့တော့မမှတ်ပါဘူးကွာအဖတဘောကတော့သွားပြီးတော့လှုပ်ပေးလိုက်ပါအဖတို့တန်လျာခီးသွားချင်းကဲကောင်းပါလေကွာကဲဒီလိုလို့အဲ့ဒီကြောင့်မှဘုံကြီးသုံးပါးနဲ့ကိုရင်တစ်ပါးပဲရှိရာအဖတို့စိုးနေဟင်းနေချက်ပေးလိုက်မယ်ပြီးတော့မြို့ကိုသင်္ကန်းထဲဆုံးမှာပေးမယ်ဝိတ္ထုလည်းကတ်လိုက်ပြီးတော့အဲ့တရေကြီးကိုအမြဝင်လိုက်ပေါ့လူလေးရဟုတ်လေသူကျွတ်လို့သွားတာပေါ့ကွာမဟုတ်လေအဖတို့ကုတို့ရတာပေါ့မဟုတ်ဘူးလားလူလေးအဖပြောတာကောင်းတာပဲအေးဒါဆိုရင်တော်ကမြို့ကိုသင်္ကန်းထဲဆုံးမှာပေါ့ကျုပ်ကအဖိတ်နေညတွေကစွန့်ချက်မယ်လာခွေနေမနဲ့စောစောထားပြီးစွန့်ကြိုက်တဲ့တင်ရင်ယူသွားပေါ့ဆက်တမြောင်ကတိတ်ဝေးတယ်မှာမဟုတ်တာမိလာဝန်ကျော်ဆိုရောက်တာပါပဲလာခွေနေမနဲ့ရောက်တော့အာလုံးအစင်းနေဖြစ်နေပြီဗျဂွိတာတွေဘာလုပ်နေတာရောဗျဟာကြောက်ခဲပါလားစောစောစီစီနွားလေးနေပါလားဘယ်တော့မလို့တော့ဆက်တမြောင်သွားမလို့ဗျအဘကဆက်တမြောင်မှာနှမ်းမျိုးသွားယူခိုင်းလို့ဒါဆိုငါလည်းလှည့်ကြုံလိုက်မယ်ဟင်ဂွိတာတွေကဘယ်တော့မလို့တော့ငါလည်းဆက်တမြောင်ကိုသွားရမှာလေဖုန်ကြီးကြောင့်ကိုသွားမလို့ကွဟမ်ဒါဆိုရင်လာလေဗျာသွားကြတာပေါ့ဟာဖုန်ကြီးကိုစိုးကြမှာလားအေးကွတင်ကလည်းကတ်မလို့မင်းနဲ့မှတိုက်တိုက်ဆိုင်ဆိုင်ကြုံတာကွကြောက်ခဲ့ရလဲလဲကြောင့်ကမီးလောက်ကုန်တင်ချိုင်းပေးကနေကတ်သွားရတာဗျအိုင်နာရောက်တော့ဖဲသမားကိုအောင်ချစ်ကိုမဖဲဝါရိုက်တယ်လို့တွေးမိပြီးစက်သိန်းတွေတပြန်ပြန်ထလာသေးတာဗျကိုကြီးတာတည်းပေကုန်းကိုလိုက်ရှာနေတဲ့တရဲတွေတော့တခါလေကျွတ်ကုန်ကြတာနော်ဟာအဲ့ဒါတရေမဟုတ်ဘူးကြောက်ခဲ့ရသူတို့ကတစီတွေပါဗျာတရေနဲ့တစီကအတူတူပဲမဟုတ်ဘူးလားဗျာမတူဘူးကြောက်ခဲ့ရဲ့တရေဆိုတာအာကုတုကံကြောင့်အပေပုံရောက်တာတစီဆိုတာကတေကန်ဒီမှာတစ်ခုခုကိုဆွဲလန်းသွားလို့ဘဝမကူးနိုင်ပဲဖြစ်နေတာသူတို့ကတတိလေးရသွားတာနဲ့ကျွတ်သွားကြတာကွတရေကတော့သူ့ရဲ့အာကုတုကံကြီးမကုန်မချင်းအဲ့ဒီဘဝမှာနေကြရတာအဲ့ဒီကံကုံမှကျွတ်လွတ်သွားကြတာနေ့တွေအကြိုင်နေကြရတာဩဒီလိုလားကိုကြီးတာအေးဟုတ်တယ်ကိုကြီးတာဘုန်းကြီးတော်ကိုစွန့်ကြိုက်ပို့ပြီးရတယ်ကျုံနဲ့ပြန်လိုက်ပါလားဟာငါပြန်လိုက်သေးဘူးကြောက်ခဲရမင်းပြန်နေတော့ဒီမှာငါလှုပ်ဆရာလေးနည်းနည်းရှိသေးတယ်ညနေနေချိုမှငါပြန်ခဲ့မယ်ပြီးတော့ဒီရွာလည်းမရောက်တာကြာပြီတငယ်ချင်းတွေနဲ့ရောက်တော့စကားလေးပါလိပြောဦးမယ်ကွာဩဟုတ်ကဲ့ဒါဆိုနှိုင်းအိတ်တင်ပြီးကျုပ်ပြန်နေမယ်အေးအေးပြန်နေပြန်နေဆက်တမြောင်ကိုရောက်တော့ကြောက်ခဲကကျုပ်ကိုဖုန်ကြီးကြောင်ရအောင်လှဲနဲ့လိုက်ပို့တာဗျကျုပ်လည်းဆရာတော်ကိုအကျိုးကြောင်ရှောက်လိုက်တယ်ဟုတ်တယ်ဒါတည်းမင်းကိုမဖဲဝါအိမ်မက်ပေးရဆိုတာဟုတ်မယ်ကွအဲ့ဒီညောင်မင်းကြီးမှာတကောင်းကောင်းရှိတယ်ဆိုတာတော့အမှန်ပဲဒီရွာတွေကလူတွေတခါတလေမြင်ကြရတယ်ညောင်မင်းကြီးကိုတတ်သွားတာတို့ဆင်းလာတာတို့ပေါ့ကွာအကောင်လေတော့မသေးခွဲဘူးကွချီချူကြီးဆိုရယ်သူတို့ကတော့ရကစိုးထင်ပြီးညောင်မင်းမှာမိတွေဘာတွေပူဇော်ကြအစားအသောက်တွေတွက်ကတ်ကြလုပ်နေတာအေးဒါဆိုရင်ဒီမှာစုံမဲတွေဘာတွေပြင်ခဲ့ပြီးတော့မင်းသွားပင်လိုက်ပေါ့ကွာပုံပုံတရားပေးတာတေးတေးချာချာဟောလိုက်ပါပေါ့ဒီမှာသူ့ကိုယ်သူကိုရေစက်ချလိုက်ပေါ့ကွာဆက်တမြောင်ចောင်းဆရာတော်ကြီးကကျုပ်ကိုငကိုတဲကတီးပြီးသားလေဗျာကျုပ်လည်းဆရာတော်မိန့်တဲ့အတိုင်းလှုပ်လိုက်တယ်ဒါပေမဲ့တာတွေပဲလေဗျာဒီတိုင်းတော့ဘဲလို့မလဲကြောက်အောင်ဆင်းပြီး
မြက်ကွင်းဆွေးလေးပါလေကြပြခရကွင်းလိုက်တာပေါ့ဗျာပြီးတော့ရွာနောက်ဘက်ကအတေးကညောင်မင်းကြီးစီကိုကျုပ်ထွက်ခဲ့တယ်ညောင်မင်းကြီးကနဲတာကြီးမဟုတ်ဘူးဗျာအောက်မှာဆိုနေပြတော်ထိုးတာမဟုတ်ဘူးဒီညောင်မင်းရဲ့တတန်းကအနှစ်တရာလောက်တော့ရှိမှာကျုပ်ကညောင်မင်းကြီးကိုမော့ကြည့်ပြီးတော့ဒီညောင်မင်းမှာနေထိုင်တဲ့အာနာဘကွက်သားကြီးဥပုံဗျာကျုပ်တို့ကခမရအတွက်ကုသိုလ်ကောင်းမှုတွေလုပ်ပေးကြမလို့ပါဆရာတော်เจ้าမှာခမရကုသိုလ်ဖြစ်အောင်စွန့်ကပ်ဖို့ပြင်ဆင်နေကြတယ်ပြီးတော့သင်ကန်းလည်းခမရကုသိုလ်ဖြစ်အောင်လှူပေးပါပြီးရင်ခမရကုသိုလ်ကိုကျုပ်တို့ခမရကိုယ်စားရေးဆက်ချပေးမယ်အဲဒါကြောင့်ဆရာတော်เจ้าကိုအခုချက်ချင်းလိုက်ခဲ့ပြီတော့ဥပုံကျုပ်ကပြောပြီးအသာကဲခတ်နေလိုက်တယ်ဟာတွေ့ပြီဗျို့တွေ့ပြီညောင်မင်းကြီးဘော်ကဆင်းလာတာဗျို့ပြုံးကလေးကြီးတော့ဖြူဖြူကြီးဗျာတေးသေးချာချာကြီးတော့ကရောင်းကြိုက်ကြီးနဲ့သပင်ဖားရကြီးနဲ့ဗျာနဲတဲ့အကောင်ကြီးမဟုတ်ဘူးဗျာရှာကြီးကလည်းတွဲလောင်ကြီးကြနေရဗျာလူတွေရုတ်တရက်မြင်ရင်လန့်ပြီးတော့တေးသွားနိုင်တယ်ဗျာကျုပ်ကရှေ့ကခပြေးပြေးရှောက်လာတယ်တရဲကြီးဥပုံကကျုပ်နောက်ခက်လန်းလန်းကနေလိုက်လာတယ်ဗျာခါကြီးကလည်းကုံကုံကြီးနဲ့ဗျို့ရှာကြီးကလည်းတွဲလောင်ကြီးကြလို့ဖုန်ကြီးကျောင်းရောက်တော့သူ့ကျောင်းပေါ်ကိုတက်လို့မရအောင်ကြောင်ဝိုင်းတွေကထနောင်းမင်းကြီးအောက်မှာမတ်တက်ကြီးရက်နေတယ်။ကျုပ်လည်းသူမြင်တော့စွန်းစားကြောင်ရဲ့တကားတွေအားလုံးဖွင့်လိုက်ရတယ်။ဆရာတော်နဲ့တန်ခါတော်တွေကကျုပ်ကတဲ့စွန်းကိုဖုံးပေးကြတယ်။စွန်းစားပြီးတော့ကျုပ်ကတရေကြီးဥပုံကိုမြေအောင်ထောင်ပြပြီးတော့ဆရာတော်ကိုကတ်တယ်။မဖဲဝါပြောတာတေးကြတယ်။တရေကြီးကကြွချိန်တယ်လို့ထင်ရဲ့လက်ဟုတ်ကြီးချီလို့ဗျာ။ကျုပ်ကကျုပ်မြင်တာကိုဆရာတော်ကိုရှောက်တော့ဆရာတော်လည်းဝမ်းသာပီတိဖြစ်ပြီးတရေကြီးကြောင့်တရားဟောတယ်တေးသေးချာကိုတရားနာတာဗျို့ဥပုံတရေကြီးကမြေကြီးမှာဒူးကြီးတုပ်ပြီးလက်အုပ်ကိုတေးသေးချာချာချပြီးတော့တရားနာနေရဆရာတော်ကတရားဆုံးတော့ရေးဆက်ချခိုင်းတယ်ဥပုံရေခမရအတွက်ကျုပ်ရေးဆက်ချပေးမယ်ဆိုပြီးတော့ရေးဆက်ချပေးရယ်ရေးဆက်ချလို့ပြီးတော့ကုသိုလ်ကောင်းမှုကိုကျုပ်ကအမျှဝေတယ်ဆရာတော်ရောတန်ခါတော်ရောကိုရင်နေပါသားလို့ဝိုင်းခေါ်ပေးကြတယ်ဟာဥပုံနဲ့ဒါတို့ခေါ်တယ်ဗျာဒါတို့ခေါ်နေရယ်ပြီးတော့ဆရာတော်ကြီးကိုတေးသေးချာချာရှစ်ခိုးတယ်ကျုပ်ကိုသူ့မျက်လုံးအကြီးကြီးတွေနဲ့စိုက်ကြည့်နေတယ်ကျေးဇူးတင်လို့ထင်ပါရဲ့ဗျာဟောပျောက်သွားပြီဗျို့ပျောက်သွားပြီတရေကြီးဥပုံချက်ချင်းကိုပျောက်သွားတာဗျို့ကျုပ်ကဒီအကြောင်းကိုဆရာတော်ကိုရှောက်တော့ဆရာတော်ကပြုံးပြီးတော့ပီတိဖြစ်နေတာဗောဗျာစိုးလိုက်တယ်ဘဝများနဲ့ဘယင်ကအာနာဘကသာခန့်တယ်တက်လိုက်ရတဲ့လူတွေလည်းနဲပါမဟုတ်ဘူး။အဘေဘုံသားကြီးဖြစ်နေလိုက်တာ။နှစ်ပေါင်းဘလောက်များရှိလဲတော့မသိဘူးပဲမောင်တာတည်းရဲ့။မှန်ပါဗျာ။မဖဲပါပြောတာတော့နှစ်ရာနဲ့ချီနေပြီလို့ပြောတယ်ဗျာ။အေးဟုတ်လောက်တာပေါ့ကွယ်။ကြောက်စရာလဲတဲကောင်းပါလားကွယ်။ကဲကဲကဲမောင်တာတည်းလည်းထမင်းစားတော့ဟေး။ဘယ်ချိန်ပြန်မတော့။တပည့်တော်ရဲ့တငယ်ချင်းတွေစီမှာအေးစေစေစကားပြောပြီးမှရွာပြန်မယ်ဗျာ။အော်အေးကဲကဲကဲဘုံဘုံတော့အလုတ်စကန်လေးဝင်တော့မယ်ကွယ်မှန်လားပါဗျာဒါဆိုတပည့်တော်တခါလေကတော့လိုက်တော့မယ်ဗျာကျုပ်ကဆရာတော်ကိုကတော့လိုက်တယ်ဆရာတော်ကြီးကစုပေးတယ်ကျုပ်လည်းဆရာတော်เจ้าမှာတမင်စားပြီးဦးစင်းတွေနဲ့စကားထိုင်ပြောနေသေးတယ်ဦးစင်းတွေကကျုပ်ကိုတီးကြတာဆိုတော့မဖဲဝါเจ้าကိုမေးနေတာဗျာတတိယဦးစင်းတို့ကထင်တာမဖဲဝါဆိုတာပုံမြင်တပုတ်ထင်တာတကယ်ရှိရလို့ပေါ့မထင်ဘူးကွမဖဲဝါတကယ်ရှိပါတယ်ဗျာတပည့်တော်ကိုရိပါဗျာအေးအခုမှဦးစင်းတို့ကယုံတော့တာကွမောင်တာတွေဆေးဝါးတွေရောထိုးဘူးသလားကွတပည့်တော်ဘာဆေးဝါးမှမထိုးဘူးပါဗျာအင်းနေပါတွေရောတောက်ဘူးသလားကွအင်းတော့တောက်ဘူးတယ်ဗျာအေးလူဆိုတာလဲဘဝတွေအဆက်ဆက်ရှိခဲ့တာမျိုးပဲလားတရဝါတွေဟာတယောက်နဲ့တယောက်ဒီဘဝမပတ်သက်ရင်တခြားဘဝတွေမှာပတ်သက်ခဲ့တာတွေရှိကြတာပဲ။ဒါကြောင့်လိုက်ပြီးကူညီနေရလဲဖြစ်မှာပေါ့ကွယ်။ကဲကဲကဲမောင်တာတေးတဲ့ဒီရွာရောက်တော့သွားစရာရှိရလေသွားကွယ်။ကျုပ်လည်းဦးစင်းတွေကိုကတော့ပြီးတော့ထွက်လာခဲ့တယ်။ရွာတွေဘိုင်းကိုရောက်တော့မောင်ချစ်နဲ့ဖိုးစီကိုတွေ့တယ်ဗျာ။ဒီကောင်နဲ့ကျုပ်ကိုတွေ့တော့အံ့ဩပြီးဝမ်းသာကြတာပေါ့ဗျာ။ဒီကောင်နှစ်ယောက်ကကျုပ်နဲ့စကားထိုင်ပြီးပြောလိုက်ကြတာညနေကိုစောင်းရောဗျာ။ဒီတော့မှကျုပ်ဒီကောင်နှစ်ယောက်ကိုနှုတ်ဆက်ပြီးတော့ပြန်လာခဲ့ရတယ်။ကျုပ်ကမိုးမချုပ်ခင်အိမ်ရရဖို့စိတ်ကူးထားတာဗျ။ဘာဖြစ်လို့ရောဆိုတော့ကျုပ်စောစောကမျက်ကွင်းဆွေးကွေးထားတယ်လေ။အဲ့ဒါကိုပြန်ဖြတ်ဖို့ကကျုပ်ကနနင်းပြူမေ့ချန်ခဲ့တယ်။ဒီတော့ကျုပ်မျက်စိက
နာနာဘဝတွေကိုမြင်နေရတော့မှာဗျဒါကြောင့်စောစောပြောင်းခြင်းနာမောင်ချင်းတဲ့ဖိုးစီကလည်းဆွဲထားတော့နေတော့စောင်းသွားရောပြုဆက်တမြောင်ကထွက်လာတဲ့ကမောင်ကြီးတန်းနေပြီဗျဆက်တမြောင်တတော်ကိုရောက်တော့ငိုးကချုပ်နေပြီထတော်ကျော်တော့ဒီရွာသားတွေယာကြီးလို့ခေါ်တယ်နေရဗျယာခွင်းကျဲကြီးကိုယာကြီးလို့ခေါ်တာပေါ့ဗျလူတော်ပြတ်သွားပြီပြုဒီလိုနဲ့ကျုပ်တယောက်တည်းယာခင်းနေတခဲမီတခင်ဖျက်လျှောက်လာခဲ့တာပေါ့ဗျာမြက်ခွေးစိတ်ကွင်းထားပြီမယ်အခုထိတော့ဘာမှကိုမတွေ့ရသေးဘူးဗျာကျုပ်ရှောင်ရင်နဲ့မီးလောင်ကုန်ကိုလှမ်းပြနေရပြီဗျာမီးလောင်ကုန်ကိုရွာတွေကမဖြတ်တော့ဘူးလို့ကျုပ်စိတ်ကူးလိုက်တယ်ရွာပြင်လဲကပဲထထောင်ကုန်ကိုသွားမယ်ရွာထဲဝင်ရင်ဟိုလူကစွဲထားဒီလူကစွဲထားနဲ့ကျုပ်ဒီညရွာပြင်ရောက်မှာမဟုတ်ဘူးဗျာဒါနဲ့ပဲကျုပ်မီးလောင်ကုန်ရွာပြင်လဲကပဲလာခဲ့တယ်ဒါတော့တောက်ကလေးလေးကဖြည့်ရတာပေါ့ဗျာဒီနေရာတွေကတာတိတ်ငငယ်တွေကနေရောညရောသွားနေကြနေရာတွေပါဗျာတောက်ကလေးကျော်တော့ညရပင်နေပေါက်နေတဲ့ကုန်းကလေးကိုရောက်ရောဗျာအဲ့အတိုင်းကျုပ်ရှောက်လာလိုက်ကြအတော်ကလေးရှောက်မိကျော်ဟာကျုပ်ပါဇက်ကရောင်ပြီးអော်လိုက်မိတာဗျခွေးကြီးဗျာကျုပ်သွားမဲ့လမ်းမှာပိတ်ပြီးတော့ရက်နေတာဗျကျုပ်တိတိချာချာကြည့်လိုက်တော့မှဒါမဖဲဝါရဲ့ခွေးကြီးဗျာကျုပ်ပြင်းကြက်သိန်းနဲ့တပြန်ပြန်ထသွားတာပြုကျုံမသွားပြီချင်းနဲ့စောစောတည်းကမီးလောင်ကုန်းရွာကဖြတ်လိုက်ရင်ကောင်းသားလို့ကျုံတွေးလိုက်မိတယ်ခုမှတော့နောက်ပြန်လှည့်လို့လဲမှတ်မိတော့ဦးလေအခြေအနေကြည့်ပြီးရေဆိုင်ရောက်တော့မှာဗျာဟောမဖဲဝါရဲ့ခွေးကြီးကကျုပ်ကိုမန်ဖီကမဟုတ်ဘူးဗျအမိလုပ်ပြီးတော့ကြိုးဆိုတာတခင်တွေ့ရင်ခွေးတွေလှုပ်တတ်တဲ့အမှုမျိုးပါဗျာဒါပေမဲ့ခွေးကခက်သေးသေးမဟုတ်ဘူးပြုနဘောက်လောက်ရှိတဲ့အကောင်ကြီးဗျာမျက်လုံးကြီးတွေကရဲနေတာဗစက်တဲကအဆွဲတွေကလည်းဖွေးလို့ဒါပေမဲ့ဒီခွေးကြီးကအမိတလုံးလုံးနဲ့ကျုပ်ကိုတည်အီလှုပ်နေတာဟောနောက်ကိုလှည့်ကြည့်ပြီးတော့လမ်းကလေးတိုင်းသွားပြီဟောရက်ပြီဗျာကျုပ်ကိုအမိလှုပ်ပြနေတယ်ဗစက်ကလည်းတည်အီနဲ့လှုပ်နေတာဒီကောင်ကျုပ်ကိုခေါ်နေတာဗျာသူ့နောက်ကလိုက်ခဲ့လို့ခေါ်နေတာဟောသွားပြန်ပြီရက်ပြန်ပြီကျုပ်ကိုလှည့်ကြည့်ပြီးတော့အမေလှုပ်ပြနေပြန်ပြီဗျကျုံမှလည်းတွားစရာကဒီတလမ်းပဲရှိတော့ဘယ်လိုလုပ်ရပါမလဲကဲကွာမထူးပါဘူးသူ့နောက်လိုက်သွားရတော့မှလို့ကျုပ်တွေးပြီးတော့သူ့နောက်ကလိုက်တယ်မဖဲဝါရဲ့ခွေးကြီးကရှေ့ရသွားကျုပ်ကနောက်ကလိုက်တယ်ညရတော့လမ်းကလေးလဲဆုံရောခွေးနဲ့ကြီးကကျုပ်ကိုတစ်ချက်လှည့်ကြည့်ပြီးတော့အမေလှုပ်ပြသေးတယ်သူ့နောက်မှာကျုပ်ပါလာမှန်းသိတော့မြောက်ဘက်ကိုချိုးချသွားတယ်ကျုပ်စိတ်ထဲမှာနည်းနည်းတော့ထင့်သွားတယ်ဗျဒီညရတော့လမ်းကလေးကိုကျုပ်ခဏခဏရောက်ခုနေတာပဲဗျာလမ်းကဒီလောက်လည်းမရှိပါဘူးဒီလိုအချိုးခွေတွေလည်းမရှိပါဘူးကျုပ်လည်းသူ့နောက်ကလိုက်ချိုးလိုက်တယ်ဟာအိမ်တလုံးပါလားဗျာကျုပ်တုံငနဲ့ရက်လိုက်တယ်မဖဲဝါရဲ့ခွေးကြီးလည်းရက်ပြီးတော့ကျုပ်ကိုကြည့်နေတယ်အမိကြီးကတော့တလုံးလုံးပဲဗျာကျုပ်ကိုသူဒီရင်ခေါ်လာတာပါလားကျုပ်ဝင်ရဲဦးဗျာတိုက်ပြက်ကြီးဗျာနှထိုင်အင်ကြီးရှေးကေကလေးကစောက်ထားခဲ့တဲ့အိမ်ကြီးဗျာအပေါ်ထဲမှာပရင်းပေါက်တွေတကားတွေအောင်ပြုတ်ပြီးတော့တွဲလောင်းကြနေတယ်။ဟောခွေးနေကြီးကကျုပ်ကိုခေါ်နေတာဗျာ။ကျုပ်ဘယ်ဝင်ရဲပါမလဲ။အိမ်ထဲမှာတော့မီးလင်းနေတယ်။အဲ့ဒီအချိန်မှာဒီကောင်ကြီးကဥတယ်ဗျာ။ဆွဲဆဲရင်ကြီးကိုဥလိုက်တာ။ဟောအိမ်ကြီးကနေလူထွက်လာတယ်ဗျာ။ကျုပ်ကိုမြင်တော့ရက်သွားတယ်။အိမ်ထဲကပြာထွက်နေတဲ့မီးရအောင်မှာကျုပ်တွေးလိုက်ရတာကမိမတယောက်ဗျ။သပင်ဖားရချထားတယ်။ဒါတည်းမကြောက်ပါနဲ့လာပါ။ဟာကျုပ်ကိုတိနေပါလားကဲကွာဘာပဲဖြစ်ဖြစ်ခုနေထပ်ပြေးလို့လေဒီခွေးကြီးကလိုက်ကန့်ချင်းကြိုက်နေပါအိမ်ထဲဝင်လိုက်တာပဲကောင်းပါတယ်ကျုပ်အိမ်ထဲဝင်ဖို့ဆုံးဖြတ်လိုက်တယ်အိမ်ကြီးထဲကိုဝင်လာတဲ့လမ်းကအုပ်စီထားတဲ့လမ်းကလေးပြဗေးဒီပတ်တစ်ချက်မှာပန်းမင်လေးတွေရှိရဲ့ကျုပ်ခွေးကြီးကိုတတိယပြီးနောက်ကိုလှည့်ကြည့်တော့ဖယားဖယားကျုပ်တော့မှပါလာတာကိုဗျလာပါတာတေးမကြောက်ပါနဲ့ဟိုညကကျုပ်အိမ်မက်ထဲမှာတွေ့တဲ့ကောင်မလေးဗျတော်သေးတာပေါ့ဗျာဒီအသွင်နဲ့တွေ့ရလို့ပေါ့ကျုပ်တင်းကြိုင်းတွေထဲမှာမြင်နေရတဲ့အရက်စေပဲလောက်ကြီးသာဆိုကျုပ်ဒီနေရာမှာတွင်နှလုံးကုန်ရက်သွားမှာဖေးကြတယ်ဗျတာတေနင်းဆက်တမြောင်ကိုသွားတာငါသိရဲ့ဥပုပ်ကြီးကျွတ်သွားပြီဝမ်းတော်ကိုကောင်းနေနင်းလည်းကုသိုလ်အများကြီးရသွားပြီကျုပ်မဖဲဝါရဲ့အိမ်ကြီးရဲ့ကိုလိုက်ကြည့်ရဲ့တော်တော်ကျဲတဲ့အိမ်ကြီးဗျတာတေထိုင်လေမဖဲဝါကကျုပ်ကိုကလထိုင်တလုံးကိုလက်ညှိုးထိုးပြတယ်ကျုပ်ကလထိုင်မှာဝင်ထိုင်နေကျုပ်လက်ထဲကအမေးချိုင်ကိုလည်းအောက်မချပေးနဲ့ကင်ထားတာဗျကျုပ်ကအကြံနဲ့လေအချောင်းဆိုရင်ကျုပ်က
ဒီကြိုင်နဲ့လွှဲရိုက်ပြီးစွတ်ပြေးမယ်လို့တွေးနေတာဗျအမေကြိုင်ကကျွေးရတော့၅ဆင့်ကြိုင်လေဗျတာတယ်နင်းကြိုင်ကြီးကိုအောက်ချထားလိုက်ပါကင်ထားရတာ၄တဲ့နဲ့ဒီမှာကြိုင်နဲ့ရိုက်ပြီးထွက်ပြေးရမယ်သူဘယ်သူမှမရှိပါဘူးဟာကျုပ်တွေးတာကိုသူသိနေပါလားကျုပ်လည်းလက်ထဲကကြိုင်ကိုကျမ်းပြင်ပေါ်ချထားလိုက်တယ်တာတယ်နေပိုက်စားနေရမို့လားနေပါစားကြတယ်နေစားကြတာကျွေးလို့ရတယ်ပြောဟိုကျုပ်ဘာမှစားကြမှာဘူးတင်းကြိုင်ရှင်ပါကြီးအာတာရီကလည်းနေပါမအနေရန်ဖြစ်စီရပါဘူးစားကျင်တာပြောပါကျုပ်ဖြင့်အံဩလိုက်တာဗျာအလွန်ကြမ်းတဲ့နဲ့မဖဲဝါကြီးကအတော့ကိုရှင်ကြီးတာဗျာကျုပ်ဖြင့်ယုံတော့မယုံနိုင်အောင်ပဲတာရီငါ့ကိုမအံဩနဲ့ငါကငါကြိုက်တဲ့အသွင်ကိုယူလို့ရတယ်ဟဲ့ကျုပ်တွေးနေတာကိုသိနေတာဗျာကျုပ်လည်းတွေးတော့မတွေးရတော့ဘူးဗျို့ဟောထွက်လာကြပြီဗျို့ထွက်လာကြပြီငွေပန်းလေးတွေကင်လို့ဗျာအမလီကြောက်စရာကြီးတွေဗျသမင်ဖားရကြီးနဲ့ခမိန်ရင်ရှားတာကတရားဟုတ်ဗျနှစ်ဖူးတဲ့တယ်မှာမျက်လုံးတစ်လုံးပဲပါတယ်ပါးစပ်ကလည်းပြဲပြဲကြီးဗျလက်ထဲကဘန်းကိုကျုပ်ရှိကတက်သားစပွဲကုန်ပေါ်တင်လိုက်တယ်ဟောနောက်တစ်ယောက်ကအမလီဗျနရွယ်ကြီးကအကြီးကြီးပါလားတကူလုံးမှလည်းအမွေးအရှည်ကြီးတွေဖုံးလို့ဗျဟာရှာနေနေကြီးကပါးစပ်ထဲကတွဲလောင်းကြီးကျနေတာတဏှာလောက်ရှိမယ်ထင်တယ်ယောက်ျားလာမိန်းမလာတော့မသိဘူးဗျာသူရှိရငွေလီပန်းကိုကျုပ်ရှိမှာလာချတယ်ပြီးတော့မဖဲဝါရဲ့နောက်မှာသွားပြီးရွရွလေးနေကြတယ်ဗျကျုပ်ကသူတို့ကိုလိုက်ကြည့်နေတော့မဖဲဝါကကျုပ်ကိုမေးတယ်တတနင်သူတို့ကိုမြင်ရလားမြင်ရပါတယ်တင်းညာရှင်ပါကြီးဗျာဟေးနင်ဘာဖြစ်လို့မြင်ရတာတော့ကျုပ်စေးကွင်းထားလို့ပါတင်းညာရှင်ပါကြီးဩဒါကြောင့်ကိုနင်ဒီစိတ်ပဲရတော့ဆရာကြီးနှုတ်ဖပေးတာပါကဲတာတွေစားတော့ကျုပ်စပွဲကုန်ပေါ်ကိုလှမ်းကြည့်လိုက်တယ်ရွှေရောင်ဝင်းနေတဲ့ငပြောသီးတွေကတပန်းမြညိုပြီးပြောင်နေတဲ့ညိုတို့တို့အသီးတွေကတပန်းမြကျုပ်ဘယ်စားရပါမလဲဗျာဒါပေမဲ့မစားလည်းပဲမနေနိုင်ဘူးဗျာကဲဖြစ်ချင်ရဖြစ်ဆိုပြီးတော့ငပြောသီးတစ်လုံးခွာစားလိုက်တယ်ဟာကောင်းလိုက်တာဗျာကျုပ်ဇီးသီးလိုအသီးတွေတစ်လုံးယူစားလိုက်တယ်ကောင်းလိုက်တာဗျာချိုပြီးတော့ဝေးနေတာဗျချက်ချင်းကိုအားတွေပြည့်သွားသလိုပဲဗျာကျုပ်ကိုပြန်ခွင့်ပြုပါမဖေဝါအရေးဆုံးပြီးတော့ခွင့်တောင်းကြည့်တယ်အေးပြန်ပါတာတည်းငါကနေ့ကိုကြုံတုံးအိမ်လဲခေါ်တာပါကျုပ်ဘာမှမပြောပဲထလိုက်တယ်ဂျိုင်းကိုလက်ကဆွဲပြီးမဖေဝါကြီးရဲ့အိမ်ကြီးထဲကနေထွက်ခဲ့တယ်ခွေးရောမတွေ့တော့ဘူးဗျာတုတ်တုတ်တုတ်နဲ့ရှောက်လာလိုက်တာနည်းနည်းလှမ်းလာတော့ကျုပ်နောက်ကိုဖြတ်ကနေလှဲ့ကြည့်လိုက်တယ်ဟာတင်းဂျိုင်းကိုကြီးပါလားစောတော့ကကျုပ်ထွက်လာတဲ့အိမ်ကြီးကအစအနာတော့မှမတွေ့ရတော့ဘူးဗျို့တင်းဆိုင်ကုန်ကြီးပဲတွေ့ရတယ်ဟုတ်တော့ဗောဒီမီးလောင်ကုန်ကြီးကတင်းဆိုင်ကုန်ပဲဘဲသမားကိုအောင်ချစ်ကိုမဖဲဝါတက်တာဒီတင်းဆိုင်ကုန်ပဲလေဒါဆိုရင်မဖဲဝါရဲ့အိမ်ကဒီနေရာမှာရှိတာလားဒါမှမဟုတ်အိမ်ကိုလည်းကြိုက်တယ်လို့ဖန်ဆင်းနိုင်တာလားမီးလောင်ကုန်ရဲ့တင်းသားကြီးမှာမဖဲဝါရဲ့အိမ်ကြီးတကယ်ရှိနေရလားကျုပ်ကိုသူခိုင်းတာလှုပ်ပေးလို့သူ့အိမ်ကိုဒီနေရာမှာခဏဖန်ဆင်းပြန်ပြီးတော့အိမ်လေခေါ်တာလားကျုပ်လည်းတွေးလို့မရတော့ဘူးဗျာ။ဘာပဲပြောပြောဗျာ။ကျုပ်စားခဲ့တဲ့ငပြောသီးနဲ့ဇီးသီးလိုအသီးကတော့တကယ်ကိုကောင်းချက်ဗျာ။ကဲခမ ्या တို့ရောမဖဲဝါရဲ့အိမ်ကိုသွားလည်ကြည့်ချင်းကြလားဗျို့။ပရိသတ်များခမ ्या အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့ဇာယိဆရာတာတေရဲ့မဖဲဝါရဲ့အိမ်ဆိုတဲ့ဇာတ်လမ်းလေးရဲ့အစအဆုံးပဲဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းကိုဝါလိုက်ချင်းဇာတ်လမ်းလေးရဲ့အစအဆုံးကိုထပ်မံပြီးတော့တင်ဆက်ပေးတော့ပါမယ်ခမ ्या ။ကျုပ်တို့ရောကရွှေတောင်းဖျားပွဲပြီးသွားတာတပတ်ပဲရှိသေးတာဗျာ။ထုံးစံတိုင်းပေါ့ဗျာဖျားပွဲပြီးသွားတဲ့အချိန်ကျရင်ကျုပ်တို့ရွာသားတွေခြေပြက်လက်ပြက်ကိုဖြစ်ကြတာဗျို့တာတေတို့ကာလာလာပိုင်းကတော့ပုံဆိုးတာပေါ့ဗျာဖျားပွဲကိစ္စအကုန်လုံးမှာပါရတာမို့လားဖျားပွဲပြီးမှရွာတဲ့တိတ်ကိုနေတာဗျာခါတိုင်းလိုရွာထဲမှာလက်ရလက်ရသွားနေတဲ့ကောင်တွေပျောက်သွားတာဗျို့ကျုပ်လည်းဒီအတိုင်းပါပဲဗျာရွှေတောင်ဖျားပွဲပြီးရင်တပတ်လောက်ကိုအိမ်ထဲအောင်းနေတာဗျာဒီလိုရမျိုးဆိုရင်ကျုပ်အမေကလည်းကျုပ်ကိုတေးသေးချာချာကိုချက်ကျွေးတာဗျဟင်းသားကိုမရရအောင်ရှာတယ်ကျုပ်ကလည်းအမေချက်တဲ့ထမင်းနဲ့ဟင်းကိုကောင်းကောင်းစားပြီးတော့ကောင်းကောင်းအိပ်တော့တာပေါ့ဗျာအိပ်ရေးပြတ်တဲ့ညတွေကများခဲ့တော့အိပ်ပျော်သွားရင်လည်းခေါင်းကိုမထူနိုင်တော့ဘူးဗျာနှွေးလေးဗျာအညာနှွေးလေးပူချက်ကတော့ဒီရာသီဆိုရင်ကျုပ်တို့ဝိုင်းထဲကမကြီးပင်ကြီးကတော့တန်ဖိုးမဖြတ်နိုင်အောင်ပေါ့ဗျာမကြီးပင်ရောက်ကကျုပ်အိမ်နေကြကျွန်းသားကွက်ပြည့်ကြီးကလည်းတောင်းတောင်းတင်းတင်းနဲ့ဗျာအပေါ်မှာအမြဲခဲလာတဲ့ထန်းကျော်ဖြာကလည်းနှွေးဆိုရင်အေးတာဗျာလေကလေးတစ်ဖြူဖြူတိုက်တဲ့ရက်ဆိုရင်တော့
တာတရဲ့မကြီးရိပ်ဖိမ့်မှဟာလောကစည်းစိမ်ကိုအပြည့်အဝခံစားရတဲ့နေရာပေါ့ဗျာ။ဒီနေ့တော့အမေကဝတ်သားစုံသားရလာလို့တာတိအကြိုက်ဝတ်တဏီချန်နဲ့သမဲသောပကံစားထားရတော့ဘိုက်ကိုလေးပြီးမျက်စိကလည်းဂဲဆွဲထားသလိုလိုလေးနေတာဗျ။တောက်နေကြငကားဆေးပေါလိုက်လေးကိုတော့ကြာကြာမတောက်နိုင်တော့ဘူးဗျာ။ဆေးလေးကိုပြာခံခွက်ကလေးထဲထည့်ထားလိုက်ပြီးတော့ဝဘိုးချန်ခေါင်းအုံးမှာပစိုးဟောင်းလေးခောက်ခင်းလိုက်တယ်။ပြီးတော့ခေါင်းချလိုက်တာနဲ့ဘာမှမသိတော့ဘူးဗျာ။တာတိဟဲ့ကောင်တာတိဂဲဆွဲထားသလိုလေးနေတဲ့မျက်စိလေးကိုမနှဲမှပြီးတော့ဖွင့်လိုက်တယ်။မထောင်ကျင်တဲ့ခေါင်းကိုအတင်းထူပြီးဝိုင်းဝါကိုကြိလိုက်တယ်။ဝိုင်းဝါမှာရက်နေတာကတခြားသူမဟုတ်ဘူးဗျ။ကျုပ်တို့ရွာကကိုဘသိဲဗျ။ကိုဘသိဲကကျုပ်တို့ရွာတော်ပိုင်းမှာနေရလေဗျ။အရက်ရှိရှိပိန်ပိန်ပါပါနဲ့ကိုဘသိဲကတော့ထူးကြတာကမျက်လုံးနဲ့မျက်ခုံးနဲ့တော်တော်ကောင်းနေသူဗျ။တာတိကိုတော့လှုပ်ခင်တာဗျ။ဟာကိုဘသိဲလာလေဗျ။ကျုပ်ကအိတ်ချိန်မှုသူအတန်နဲ့ကိုဘသိဲကိုလှမ်းခေါ်လိုက်တယ်။ကိုဘသိဲခြေလှမ်းကျဲပြီးနဲ့မကြီးပင်ရောက်ကိုတန်းလျှောက်လာတယ်ဗျ။ထိုင်းကိုပါတဲ့ကျုပ်ကအစင်သိရှိနေတဲ့ငကားဆေးပေါလိတ်ကိုမင်းညီပြီးတော့တဲလိုက်တယ်။ပြီးတော့အိမ်ပေါ်တက်ပြီးရင်နွေးအိုးနဲ့လက်ဖက်တော့ယူလာခဲ့တယ်။ဘလို့တော့တာတရဲ့ဖျားပွဲအပြီးမှာအတော်ပင်ပန်းသွားပြီလားကွာ။ဟုတ်တယ်ဗျခွေးဖတ်တရ။အေးရေးပြတ်တာကမြ။များလာတော့လူကနှုံးလာတယ်ဗျ။အခုအိတ်တော့အေးရေးကဝရတယ်လို့ကိုမရှိတာ။နေပူကြီးရဲ့ကိုပါတဲ့လာတာကိစ္စရှိလို့လားဗျ။အေးကိစ္စရှိလို့ကွာ။ဒါပေမဲ့မကိစ္စတော့မဟုတ်ပါဘူးကွာတောင်ဘဝိုင်းကကိုထွေးမောင်ကိစ္စပါကိုထွေးမောင်ကိုမြို့စည်းုံခေါ်သွားရင်ဆိုပြန်ရောက်နေပြီကွာမနေ့ကပြန်လာတာကိုထွေးမောင်ရဲ့အခြေအနေကဘလို့တော့ကိုကြီးဖတ်တဲ့ရဲ့မြို့စည်းုံကလည်းဘာမှမလုပ်သေးနိုင်ပါဘူးကွာဒီလိုပါပဲအေးဒါပေမဲ့အစာသွင်းမှုပိုက်ကြီးပါတယ်တော့တက်ပေးလိုက်တယ်ကွာဟာဒုက္ခပါပဲလူကတော့ပတ်လက်ကြီးပဲလားအေးပါကွာဒီအတိုင်းပတ်လက်ကြီးပဲပိုက်ကနေစုပ်ပြုတ်ရေးတင်းပေးရတယ်ကွာနေပါအောင်ကိုကြီးပါတရကိုထေးပေါင်ကအရင်ကရောမေ့လေတာရောဖြစ်ဘူးလို့လားမဖြစ်ဘူးပါဘူးကွာမေ့လဲမြင်သားပဲကိုထေးပေါင်ကတန်တန်မာမာကြီးပါကွာဒီကောင်မှသူနဲ့ရှင်ပြီးတော့ဒုတ်ဆွဲနိုင်တဲ့သူရှိတာမှမဟုတ်တာလွတ်တန်တဲ့သူကွာသူအခုလိုတတိမမေ့ခင်ကတူတူကြကြဘာဖြစ်တဲ့တုံးရဘာမှမဖြစ်ပါဘူးကွာပုံမှန်အတိုင်းသွားလာနေတာပဲမနက်မုန်းလေးလို့အိယာထမလာလို့သွားလို့ကြည့်တဲ့အခါကျမှသူတတိလေးနေတာကိုတီးကြတာကွအဲ့ဒီကလေးကဒီအတိုင်းပတ်လက်ပဲအသက်ကတော့တရှူးရှူးနဲ့ရှူနေတာပဲလူကောင်းတယောက်အိတ်နေသလိုပေါ့ကွာဘလောက်ရှိသွားပြီတုံးဗျတလောက်လောက်တော့ရှိရောပေါ့ကိုထွေးပေါင်လည်းကိုဘသည်လိုလူပြိုကြီးဗျကိုဘသည်နဲ့လည်းတော်တော်လေးခင်ကြတယ်ဒူးကြတာဆိုလို့ကိုထွေးပေါင်မှာတစ်ခုပဲရှိတာကွဒီကောင်ကညအိတ်လို့ရှင်အိမ်မက်တိတ်ပြီဟာဗျာအိမ်မက်ပြီတယ်ဟုတ်လားဟာကိုကြီးဘသည်ကလည်းအိမ်မက်ကတော့လူတိုင်းမကြတာပေါ့ဗျာတတိလိတာနဲ့အိမ်မက်မက်တာနဲ့တော့မဆိုင်ဘူးထင်ပါတယ်အေးဆိုင်တော့မဆိုင်ဘူးကွာဒါပေမဲ့အိမ်မက်တိတ်မက်လို့တော့အာယုံကြောတွေပါတယ်ထိခိုက်ပြီးအခုလိုဖြစ်သွားသလားလို့ပါကွာဒါလဲတွေးကြည့်ရတာပေါ့ကွာအိမ်မက်မက်တာဘာမှမဖြစ်နိုင်ပါဘူးကိုကြီးပါတဲ့ရကျုပ်မြို့เจ้ามาနေတော့ကျုပ်တငယ်ချင်းချစ်ထွန်းဆိုတဲ့ကောင်ပြောပြတယ်ဗျာသူကငယ်ငယ်လေးကတညာကိုအိမ်မက်သုံးကမှတ်တယ်ဆိုပဲသူမိဘတွေကစိုးရိမ်လို့ဆရာဝန်တွေဘာတွေနဲ့ရန်ကုန်သွားပြကြတယ်။ဒါပေမဲ့ဒီကောင်ချစ်ထွန်းကအိမ်မက်မမြတ်မတ်တာပဲဗျာ။ဘာမှမထူးပါဘူး။ချစ်ထွန်းလည်းဘာမှဖြစ်တာတော့မတွေ့ပါဘူး။ဒါပေမဲ့ဒါတည်းရကိုထွေးပေါင်ကငါ့ကိုတစ်ခါနှခါပြောဘူးတယ်ကွာ။ "तू အိမ်မက်မတ်တာတမျိုးပဲ"တဲ့။အိမ်မက်တနေရာကိုရောက်သွားတယ်ဆိုရင်လည်းတကယ်ရောက်သွားတယ်လို့ကိုခံစားရတယ်ကွာ။အဲ့ဒီနေရာမှာတွေ့ကြုံနေရတာတွေကတကယ်ဖြစ်နေတယ်လို့ကိုခံစားနေရတာဆိုပဲ။ဒါလေအိမ်မက်ကိုမှတ်မိနေတာဖြစ်မှာပါကိုကြီးပါတဲ့ရဟဲ့အောင်ပါတဲ့ငါတို့ကမင်းအိမ်တော်ဝင်မေးခဲ့သေးတယ်လက်စားတတ်တော့မင်းကဒီရောက်နေတာကိုပြောပြောဆိုဆိုနဲ့ဝိုင်းနေဝင်လာကြတာကကိုပါတဲ့တို့တောင်ပိုင်းကကိုကြီးထုံးပင်နဲ့ကိုကြီးဖိုးထောင်တော့ဗျဟာလာတော့ဗျကိုကြီးထုံးပင်နဲ့ကိုကြီးဖိုးထောင်ချုပ်ကပြစ်ကကျဲတော့အာလုံးကပြစ်ပေါ်မှာပဲဝိုင်းထိုင်လိုက်ကြတယ်မင်းတို့နှစ်ယောက်တိုးတိုးတိုးနဲ့ဘာရီတိုင်ပင်နေကြတာတော့ကွာကိုကြီးဖို့တော်ကကျုပ်တို့ကိုနောက်တလို့နေတယ်။ကိုထင်းမောင်ကြောင့်ပြောနေတာပေါ့ကွာ။အေးငါတို့လည်းအဲ့ဒီအကြောင်းပြောချင်လို့တာတင်းစီကိုလာကြတာ။ဟေးဟုတ်လားဖို့တော်။ဘာများထူးကြတာရှိလို့တော့ကွာ။ထူးတယ်လို့တော့မဟုတ်ပါဘူးဘာတည်းရ။ဒါပေမဲ့ကိုထင်းမောင်ဖြစ်နေတဲ့ပုံစံကရုံးမှရိုးရဲလာလို့တွေးမိကြလို့ပါ။ဒါတွေကတော့ဒါမျိုးတွေအတွေ့အကြုံရှိတဲ့သူမဟုတ်လားဘာတည်းရဲ့။အဲ့ဒါတာတင်းအနေနဲ့နည်းနည်းပါးပါးစစ်ဆေးကြည့်ရင်ကောင်းမလားဆိုပြီးတော့လာပြီးတိုင်ပင်တာပါ။
ကိုရီးထုံးမေကပြောတာဗျထုံးမေကသူတို့လည်းရန်ကုန်ထိသွားပြီးတော့တေးတေးချာချာကိုစမ်းတိုက်ခဲ့တာပဲကွာဘာရောကပါမရှိဘူးလို့ရန်ကုန်ကပြောလိုက်တော့ဘာဆက်လို့ရမယ်မသိကြတော့ဘူးပေါ့ကွာသူတို့ပြောဆိုနေတာတွေကိုကြုံတယ်တွေးနေတာပဲဗျရန်ကုန်စေးရုံကဘာရောကမှမရှိဘူးဆိုတော့လေစဉ်းစားရကြက်နေတာပေါ့ဗျာဒီတော့လေကိုဖိုးတော်တို့ကိုဖားတို့တွေးတာဟုတ်တာပေါ့ဗျာဒီကိစ္စမှာရိုးမှရိုးရဲလာပေါ့ရိုးသလားမရိုးသလားဆိုတာတော့ကျုပ်လည်းဘလို့မှမသိနိုင်ဘူးဗျာကျုပ်တို့လေးယောက်လည်းဟိုပြောဒီပြောနဲ့ဘာပြေမှထွက်မလာပဲနောက်ဆုံးတော့ကိုထွေးမောင်တို့အိမ်ကိုကျုပ်တို့ရောက်သွားရောပြောအိမ်လေကမ်းမှာကိုထွေးမောင်ကဆန့်ဆန့်ကြီးဗျသူ့နှာခေါင်းမှာတော့အစာသွင်းနဲ့ပိုက်တက်လို့ပြောကျုပ်တို့လည်းကိုထွေးမောင်ရဲ့ဘေးမှာထိုင်ပြီးတော့သူ့အိမ်သားတွေနဲ့စကားပြောရင်းလူမမာတဲ့ရင်မေးရတာပေါ့ဗျာကိုထွေးမောင်ကအသက်လေးမမှန်ရှူနေတာဗျလူတယောက်နှင်းနှင်းချာချာအိတ်တလို့ဖြစ်နေတာဒါပေမဲ့အခုတော့တတိလက်နေတာတော့တလားလောက်ရှိပြီဗျကျုပ်တို့လည်းဘာလို့ရမှန်းမသိဘဲနဲ့အိမ်ပြန်ခဲ့ရတာပေါ့ဗျာလမ်းရောက်တော့ကျုပ်ကကိုဘာသက်တို့ကိုပြောတယ်ကိုကြီးဘာသက်တို့ကိုကြီးဖိုးတော်တို့ကျုပ်ဒီညအလုပ်တစ်ခုလုပ်ကြည့်အောင်ပါဗျာဟာလုံဆန်းမှတာတရားငါကိုထွေးမောင်ကိုကြည့်ရတာစိတ်မကောင်းလို့လို့ပါအေးဗျာထူကြရင်တော့ကျုပ်ကိုကြီးဘာသက်တို့ကိုပြောပါမယ်အေးဟုတ်ပြီဟုတ်ပြီတာတရေသူတို့နဲ့လူချင်းခွဲပြီးတော့ကျုပ်အိမ်ပြန်ခဲ့တယ်အိမ်ရောက်တော့ကိုထွေးမောင်တို့အိမ်ရောက်တဲ့အကြောင်းကိုထွေးမောင်အကြောင်းတွေကိုကျုပ်ပြောပြတော့အဘနိုင်မေကစိတ်မကောင်းဖြစ်ကြတာပေါ့ညာရင်ခဏီကြတော့ကျုပ်လွယ်အိမ်ထဲကမဖဲဝါရုပ်ကလေးကိုထုတ်လိုက်တယ်မဖဲဝါကသူ့ရဲ့ကိုခွဲရုပ်ကလေးကျုပ်ကိုအတုံးကဘသူ့ကိုမှမပြရဘူးလို့တေးသေးချာချာမှားထားတာလေဗျာဒါကြောင့်ကျုပ်မှာတေးသေးချာချာတိန်ထားရတာဗျာကျုပ်မဖဲဝါရဲ့ကိုခွဲရုပ်ကလေးကိုလက်နှစ်ဖက်နဲ့ကန်ပြီးတော့ပြောလိုက်တယ်မဖဲဝါကိုထွေးမောင်ဘာဖြစ်တာလဲဆိုတာကျုပ်သိသိချင်းနေကျုပ်ကကိုညီတာနဲ့ကိစ္စဆိုရင်ကူညီပါဗျာဒီကိုကြီးကကျုပ်ငယ်ငယ်ကလေးကကျုပ်ကိုထိန်းချောင်းလာခဲ့တဲ့သူတွေဗျကျုပ်တော်တော်စိတ်မကောင်းဖြစ်မိတယ်ဗျဘာဖြစ်တာလဲဆိုတာကျုပ်ကိုဒီညာအိမ်မက်ပေးပြီးတော့ပြောပါဗျာအယုတ်ကလေးကိုကျုပ်ခေါင်းအောက်မှာထည့်ပြီးတော့အိတ်လိုက်တယ်ဟောလေတွေတိုက်လိုက်တာဗျာပရိမောက်ကခန်းစည်းသားတွေတော့လွှဲပြန်နေပြီဗျငှက်တွေထားပြီးတော့ပြန်တဲ့အတန်လေးကြားရတယ်အပြင်ဘက်ကိုကြည့်လိုက်တော့မှောင်ပိနေတာဗျကျုပ်ကစပွဲကောင်အဝိုင်းလေးပေးကကလထိုင်တစ်လုံးမှာထိုင်နေတာအိမ်ကြီးကတော်တော်ကျဲဒါကျုပ်တို့အိမ်မဟုတ်ဘူးဗျကျုပ်ကအိမ်ကြီးတဲ့ကိုဟိုကြီးဒီကြီးနဲ့လိုက်ကြည့်မိရဲ့မီးရောင်မေမေလေးကအိမ်ကြီးတစ်လုံးကိုလင်းနေတာဗျဒါပေမဲ့ဒီမီးရောင်ကဘယ်ကလာတယ်လဲဆိုတာကျုပ်မသိဘူးမိုင်ထုံးတာလည်းကြုံမတွေ့ဘူးဗျဖျောက်နိုင်ထုံးတာကလည်းကြုံမတွေ့ဘူးတိမ်လုံးတော့မီးရောင်ဖျော့ဖျော့ကလေးလင်းနေတာသိကြတယ်ကျုပ်အိမ်ထဲကိုရှောက်ကြည့်ပြီးကျုပ်ဘေးကိုလှည့်ကြည့်လိုက်တော့စပွဲဟိုဘက်ကကလတ်ထိုင်မှာကောင်မလေးတစ်ယောက်ထိုင်နေတယ်ဘယ်တော့ကရောက်လာပြီးထိုင်နေရလဲတော့မသိဘူးဗျသူနဲ့မနီမွေးမှာခွေးနဲ့ကလေးတစ်ကောင်ကဝက်နေတယ်ဗျသူ့ရဲ့မျက်လုံးတွေကကျုပ်ကိုစိုက်ကြည့်နေလိုက်တာကျုပ်ဖြင့်ကြက်သိန်းနေတော့တပြန်ပြန်ထသွားရောပြုဒီကောင်မလေးကိုကျုပ်တိရပါဗျာသူကိုဗန်ဝေးကုန်းသားမှာတခါတွေ့ဘူးတယ်အိမ်မက်ထဲမှာမြင်နေကြမဖဲပါဘူးဗျာကျုပ်ကိုမဖဲပါကအိမ်မက်ဖေးတိုင်းကျုပ်နဲ့ရွယ်သူဒီကောင်မလေးပုံကိုအမြဲဖန်ဆင်းပြတာဗျဟိုဖေးကခွေးကလည်းမဖဲပါရဲ့ခွေးနဲ့ချီမဲကျုပ်တိရပါဗျာတာတဲ့နေပြောတဲ့ထွေးမောင်ကလူထုလူဆန်းဟဲ့ဒီကောင်ကငွေကလေးကပါလာတာဗာလဲနေသိလားကျုပ်ကခေါင်းဟာပြလိုက်တယ်ဒီတော့မှကောင်မလေးရဲ့ခေါင်းမှာပန်းခွင့်ဝါးဝါးလေးတစ်ပွင့်ပန်းထားတာကိုကျုပ်သတိထားမိရတယ်။ကိုဘွားထုတ်နိုင်တာဟဲ့တာလေးရဲ့။ဗျာကိုဘွားထုတ်နိုင်နေဟုတ်လား။အေးဟုတ်တယ်။သူ့ဟာသူထွက်သွားတာ။ခွေးမောင်ကထုတ်တာမဟုတ်ဘူး။ဒီเจ้าကိုသူတော်မသိဘူး။သူကအိမ်မက်လိုပဲထင်းနေတာ။အာဒါဆိုရင်အခုလဲကိုထွေးမောင်ရဲ့ကိုဘွားထွက်သွားတာပေါ့။ဟုတ်လားမဖေဝါ။အေးဟုတ်တယ်။နေပါဦးဗျာ။ကိုဘွားထွက်သွားရင်ပြန်ရောက်လာမှာပေါ့။အခုဟာကတလကျော်နှစ်လရှိနေမှာပဲ။ဘလို့ဖြစ်တာတော့တခြားဘုံတစ်ခုကိုရောက်သွားတာကိုဗျာတခြားဘုံကိုရောက်သွားတာဟုတ်လားမဖဲဝါအေးဟုတ်တယ်တာဒါဆိုရင်ဘဲဘုံကိုရောက်သွားတာတော့ဗျာနတ်ဘုံတော့နတ်ဘုံပဲဒါပေမဲ့နတ်ဆိုးတွေနေတဲ့ဘုံကိုရောက်သွားတာဟာဒုက္ခပါပဲဗျာဒါဆိုရင်ပြန်လာလို့ရပါဦးမလားမဖဲဝါရဲ့နေလိုက်ခေါ်လိုက်ပေါ့တာတည်းရဲ့ဗျာကျုပ်လိုက်ခေါ်ရမယ်ဟုတ်လားကျုပ်ကနတ်ဆိုးတွေနေတဲ့ဘုံကိုဘလို့လိုက်ရမှာတော့မဖဲဝါရဲ့ဟဲ့တာတေနေကိုဘာကောင်းကောင်းထုတ်တတ်တယ်မဟုတ်လားနေနေဖချင်းငယ်ငယ်ကလေးကလှုပ်နေကြအလုပ်ပဲမဟုတ်လားအဲ့ဒီတိုင်းလှုပ်ပြီးတော့နေလိုက်သွားပေါ့လိုက်တာကတော့ဟုတ်ပါပြီဟ
ဟိုကြတော့ကိုထွေးမောင်ရဲ့ကိုဘကိုတွေ့ပါမလားဗျာပြီးတော့ဒီလူကဘာဖြစ်လို့ပြန်မလာရတာတော့ဟဲ့တာတေထွေးမောင်ရဲ့ကိုဘကိုနတ်ဆိုးတွေဖမ်းလာတာဟဲ့ဒါကြောင့်ပြန်လို့မရတာဗျာဒါဆိုရင်ကျုပ်လိုက်သွားတဲ့အခါကျုပ်ကိုပါဖမ်းထားရင်ကျုပ်ပါပြန်လို့မရပဲဖြစ်မှာပေါ့မဖဲဝါရဲ့ဟိုရောက်ရင်နေနတ်ဆိုးတွေရဲ့အရှင်သခင်နဲ့တွေ့ရမှာပဲအဲဒီကြရင်ကုဝေယနတ်မင်းကြီးရဲ့ကြီးတော်မျိုးကိုကျွန်တော်မျိုးမဖဲဝါလွတ်လိုက်တာပါလို့နေပြောလိုက်ထွေးမောင်ကိုပြန်ခေါ်ဖို့မဖဲဝါလွတ်လိုက်တာပါလို့ပြောထွေးမောင်ရဲ့ကိုဘကသူတို့ဘုံကိုတမင်လာတာမဟုတ်ဘဲနဲ့သူ့အလိုလိုရောက်လာတဲ့အကြောင်းပြောပြပါသူတို့ထွေးမောင်ကိုပြန်ထည့်ပေးလိုက်နိုင်မယ်ဒီတော့ပြန်လာခဲ့ကြပေါ့ကျုပ်ကအဲ့ဒီဘုံကိုရောက်ဘလို့သွားရမှာတော့မဖဲဝါနေထွေးမောင်လေးမှလက်ရိပ်ပြီးတော့သူ့ရင်ညွန့်ကိုထိတာသူ့ရဲ့ငွေကြိုးကအဲ့ဒီဘုံကိုတန်းနေတာနေလဲအဲ့ဒီအကျိုးတိုင်းပါသွားပြီးတော့ထွေးမောင်ရောက်နေတဲ့ဘုံကိုရောက်သွားနိုင်မယ်哦ဒီလိုလားကောင်းပြီလေကျုပ်လိုက်သွားမယ်ကျုပ်လန်နိုးသွားတယ်ဗျကျုပ်နိုးသွားတဲ့အချိန်မှာအမေကအိတ်ရတဲ့ကလှမ်းမင်းနေတာဗျတတေဘာရီရောက်နေတာတော့ဘူးဘွားနဲ့ဗျာအိမ်မက်မက်နေတာပါအမေကခဏနေတော့ကျုပ်ပြန်ပြီးတော့အိတ်ပြော်သွားတယ်မနဲ့နေတော့မြင့်မနိုးတော့တာဗျကျုပ်အိတ်ရကနိုးတော့မဖဲဝါရဲ့ကိုယ်ဝဲရုပ်လေးကိုတေးသေးချာချာပြန်သိမ်းလိုက်တယ်ပြီးတော့ကျုပ်စဉ်းစားတယ်ကိုထွေးမောင်တော့ကိုကျုပ်ကိုဘာထုတ်ပြီးလိုက်သွားလို့ဖြစ်ပါမလားလို့ကျုပ်တွေးနေတာဗျ။ဟိုရောက်လို့မဖဲဝါပြောသလိုရှောရှောရှူရှူမဖြစ်ရင်ဘလို့လုပ်မတော့။ကျုပ်ပါပြန်ရောက်မလာရင်ကျုပ်တို့နောက်ကိုဘသူလိုက်လာမှာတော့။ဒါပေမဲ့မလိုက်ရင်လေကိုထွေးမောင်ပြန်ရောက်လာမှာမဟုတ်တော့ဘူးထင်တယ်။ကျုပ်ပါကျုပ်တငယ်ချင်းပါချက်ကိုတတိရလိုက်ကြ။အခုအချိန်မှာပါချက်သာရှိရင်တိတ်ကောင်းမှာပဲလို့ကျုပ်တွေးနေမိတယ်ဗျ။ခမရကိုကျုပ်ပြောရအောင်မေ။ကိုဘွားဆိုတာခမ ्या ကိုတွေကထွက်လာတယ်ခမ ्या ဗျခမ ्या ရဲ့ခန္ဓာကိုယ်ကဒီနေရာမှာအိပ်ပျော်ပြီးကြံရိတ်ခဲ့ပြီမယ်ခမ ्या ရဲ့ကိုဘွားကခမ ्या စိတ်ညှို့လိုက်တဲ့နေရာကိုရောက်သွားတာခမ ्या ရဲ့ခန္ဓာကိုယ်တွေကကိုဘွားထွက်သွားရင်ခမ ्या ရဲ့ခန္ဓာကိုယ်ရဲ့ရင်ညှို့တဲ့တဲ့ကနေငွေရောင်ကျိုးမြင်လေးကခမ ्या ကိုဘွားနောက်ကိုပါသွားရောဗျအဲ့ဒီငွေရောင်ကျိုးမြင်လေးကဘာအကြောင်းနဲ့မှပြတ်မသွားနိုင်ဘူးခမ ्या ရဲ့ခန္ဓာကိုယ်တွေကိုခမ ्या ပြန်ဝင်တဲ့အခါအဲ့ဒီငွေကြိုးလေးတိုင်းပြန်ဝင်လာတာဗျကိုဘွားထုတ်ကစားမှာတိတ်ညင်သာမှုမရှိသေးတော့ကိုရဲကိုပြန်ဝင်မှာလန့်သွားတတ်တယ်ဒါပေမဲ့ခမားရဲ့ကိုဘွားကအဝင်အထွက်လောက်တာများလာလို့ရှိရင်တော့မလန့်တော့ပါဘူးဗျလူတယောက်အိယာကနေနိုးသလိုနိုးလာတာပေါ့ဗျမဖဲဝါချုပ်ကိုပြောတာကကိုထွေးမောင်ရဲ့ငွေကြိုးလေးတိုင်းလိုက်သွားဖို့ဗျဘာချင်းနဲ့မတွေ့တော့ကလေးကကိုဘွားထုတ်တာကိုကြုံမလုပ်တော့တာတော်တော်တောင်ကြာပြီဗျနောက်ဆုံးတော့ချုပ်ဆုံးဖြတ်လိုက်တယ်ကျုပ်ကိုထွေးမောင်ရဲ့ကိုဘွားနောက်ကိုလိုက်မယ်။ပြီးရင်ကိုထွေးမောင်ရဲ့ကိုဘွားကိုကျုပ်ပြန်ခေါ်ခဲ့မယ်။ဘာတွေဖြစ်မလဲတော့ကျုပ်မသိဘူးပါဗျာ။ဖြစ်ချင်ရဖြစ်တော့ဗျာ။ဒါဒီဆိုတဲ့ကျုပ်ကဆုံးဖြတ်ပြီးရင်တော့နောက်ဆုံးတဲ့ကောင်မဟုတ်ဘူးပြော။ဒီညကျုပ်ကိုထွေးမောင်ရဲ့ကိုဘွားနောက်ကိုလိုက်မယ်။ဒီအတွက်အဆောင်ချဖို့လူရွေးရမယ်။ကိုဘွားတဲ့ကိုထွန်းဖေကိုဘိုးတော်နဲ့သူ့ညီကလရွှေလို့ခေါ်တဲ့အောင်ရွှေကိုပါခေါ်လိုက်တယ်။ကိုထွေးမောင်တို့ဝိုင်းနေပါကအိမ်နှလုံးရှိတာဗျာ။ကိုထွေးမောင်တို့ဘွားကြီးရှိတော်ကဝိုင်းထဲမှာတက်သားအင်္ဂလီတသက်ဆောက်ပြီးတော့နေတာဗျ။အခုအဲ့ဒီဖွားမယ်ခါကြီးမရှိတော့ကလေးကအဲ့ဒီအင်္ဂလီကိုပိတ်ထားလိုက်တာ။ကျုပ်ကအဲ့ဒီအင်္ဂလီမှာအလုပ်လုပ်ဖို့ရွေးလိုက်တယ်။စက်တန်ကြီးအိတ်နေတဲ့ကိုထွေးမောင်ကိုကျုပ်တို့မှာပြီးတော့အင်္ဂလီတဲကိုရွှေ့လိုက်တယ်။ကိုထွေးမောင်ရဲ့အမတွေမိဘတွေကလည်းဒီညကိုထွေးမောင်ရဲ့နောက်ကိုတာတေလိုက်မယ်ဆိုလို့အံ့ဩပြီးတော့ဝမ်းသာနေကြတာပေါ့ဗျာ။သူတို့ကတော့ဝိညာဉ်လိုပဲပြောထားရတာပေါ့လေဝိညာဉ်လိုက်ခေါ်မယ်ဆိုတော့သူတို့အရန်ကိုအံ့ဩကြတာပေါ့ဗျာကျုပ်ကတော့ကိုကြီးပါတဲ့တို့ကိုကြီးချုံးဖေတို့ကိုတည်တည်ချာချာမှားရတာဗျကျုပ်ကိုပါထုတ်သွားတဲ့အချိန်မှာအိမ်တကားကိုပိတ်ထားဖို့အနီးနားကိုဘသူ့ကိုမှအလားမခံဖို့နောက်ဆုံးခွေးတွေကြောင်နေအောင်အလားမခံဖို့နောက်ပြီးဘာအကြောင်းရှိရှိလာမလို့ဖို့စူးစူးညံ့ညံ့အတန်မလို့ဖို့တွေကိုလည်းကျုပ်တည်တည်ချာချာမှားရတာပေါ့ဗျာအားလုံးစီစဉ်ပြီးတော့ညာ9နာရီမှာကျုပ်ကိုထွေးမောင်တို့ဝိုင်းပြီးပြန်ရောက်လာတယ်။ကိုဘသက်တို့အုပ်စုကလည်းဝရင်ထုတ်တွေနဲ့ကျုပ်ကိုကင်းဆောင်ပေးဖို့အစဉ်သက်ဖြစ်နေကြပြီဗျ။ဝိုင်းတစ်ခုလုံးနဲ့တိတ်ဆိတ်နေအောင်လှုပ်ထားကြတာဗျ။အိမ်လေးထဲမှာမှန်အိမ်လေးတစ်လုံးထွန်းလာတယ်။ကျုပ်အိမ်လေးထဲကိုဝင်ပြီးတော့တကားပိတ်လိုက်တယ်။မှန်အိမ်ကိုမှိတ်ပြီးတော့ဖျားရှိခိုးတယ်။ကျုပ်ဘေးမှာတော့လူသေးကြီးလိုဆန်းဆန်းကြီးဖြစ်နေတဲ့ကိုကြီးထွေးမောင်ကတရှူရှူနဲ့အိတ်နေလေရဲ့။ကျုပ်သူ့ဘေးမှာရှင်ပြီးတော့အိတ်လိုက်တယ်။ကျုပ်ရဲ့ညာဘက်လက်ကိုကိုထွေးမောင်ရဲ့ရင်ညွှန်းပေါ်မှာအုပ်ထားလိုက်တယ်။ပြီးတော့
ကျုပ်ကိုထေးမောင်စီကိုစိတ်ညစ်ပြီးတော့အိတ်လိုက်တယ်။ကျုပ်ကကိုဘားထုတ်တာကိုအချိန်ချင်းလေ့ကျင့်ဘူးလားဗျ။ဒီတော့ချက်ချင်းအိတ်ပြောသွားတာပေါ့ဗျာ။မိရဲ့လင်းထိန်နေတဲ့အစာဝေးတဲ့ကိုကျုပ်ရောက်သွားတယ်ဗျ။အလေးရောင်နေမှာထိနေတာပဲ။ကျုပ်အစာဝေးနဲ့လှည့်ပတ်ပြီးတော့လိုက်ကြည့်တယ်။ဘာမှဘလို့လင်းနေမှန်းတော့မသိဘူး။ဘာမိမှလည်းထုံးထတာမတွေ့ဘူး။လင်းတာကတော့ထိနေတာပဲဗျာ။ကျုပ်အစာဝေးရဲ့ရှောက်ကြည့်နေတာနဲ့လူနဲ့တူတာဆိုလို့တယောက်မှကိုမတွေ့တာဗျ။ကျုပ်စိတ်ထင်တော့ဒါဟာအိတ်တဲ့အချိန်မို့အိတ်နေတာလို့ပဲထင်တာပေါ့ဗျာအစာဝေးတစ်ခုလုံးကတော့အုံနဲ့စောက်ထားတာဗျဟောရှေ့မှာအခန်းတစ်ခန်းဗျအခန်းထဲမှာလည်းလင်းနေတာပဲကျုပ်အခန်းဝါကနေခေါင်းဝင်ပြီးတော့ကြည့်လိုက်တယ်အိတ်ရတစ်ခုဗျာအပေါ်မှာလူတစ်ယောက်အိတ်နေတယ်ကျုပ်အခန်းထဲကိုဝင်သွားပြီးတော့အိတ်နေတဲ့သူကိုငုံကြည့်လိုက်တယ်ဟာကိုကြီးထွေးမှမလားကျုပ်ချက်ချင်းပဲကိုကြီးထွေးမှကိုလှုံ့နှိုးလိုက်တယ်ကိုကြီးထွေးမှကိုကြီးထွေးမှကိုကြီးထွေးမောင်ကချက်ချင်းလူးလွန်ပြီးတော့ထလာတယ်။ကျုပ်ကိုတွေးလိုက်တော့သူ့အတော်ကိုအံ့ဩနေတာဗျ။တာတယ်မင်းတာတယ်မဟုတ်လား။ထဏောင်းကောင်ကတာတယ်မဟုတ်လား။ကျုပ်ခေါင်းငြိပြလိုက်တယ်။ဟာတာတယ်ရာငါဝမ်းသာလိုက်တာကွာ။ငါဘလို့လို့ပြီးတော့ဒီနေရာကိုရောက်နေတာတော့ကိုကြီးထွေးမောင်ရဲ့ကိုပါထွက်သွားတာဗျ။ကျုပ်စကားကိုကြားတော့ကိုထွေးမောင်ကအံ့ဩပြီးကျုပ်ကိုကြည့်နေတာဗျ။ဘယ်ဘယ်ဘယ်ဘလို့ကွာတာတယ်ငါကိုပါဟုတ်လား။ငါမှာကိုဘာမှမရှိတာငါကတယောက်တည်းရှိရလေကွာမဟုတ်ဘူးကိုကြီးထွေးမောင်ရဲ့လူတိုင်းမှာကိုဘာဆိုတာရှိရဲ့ဗျကျုပ်ကအဲ့ဒီကိုဘာကိုထုတ်နိုင်အောင်တော်တော်လေးချင်းယူရတာဗျကိုကြီးထွေးမောင်ကျတော့ငွေရပါလို့ပြောရမှာပေါ့ဗျာကိုကြီးထွေးမောင်ရဲ့ကိုဘာကအလိုလိုထွက်ထွက်နေတာဗျအေးဟုတ်လားမင်းပြောတာဟုတ်မဲတာတရငါငယ်ငယ်တည်းကအိမ်မက်မက်ရင်တကယ်ဖြစ်တယ်လို့လို့ကိုမှတ်နေတာကွာငါတကယ်ရောက်သွားတာလို့မသိဘူးအိမ်မက်လိုပဲထင်းနေတာမဟုတ်ဘူးကိုကြီးထွေးမောင်အဲ့ဒါကိုဘွားထွက်သွားနေတာဗျနေမောင်တာတရငါတို့အခုရောက်နေတဲ့နေရာကဘယ်နေရာတော့ကွာမဖဲဝါပြောတာတော့နတ်ဆိုးတွေနတ်မိတ်ဆာတွေနေတဲ့ဘုံလို့ပြောတာဗျဟေးမင်းကမဖဲဝါပြောတာလားဟုတ်တယ်ဗျဒါကြောင့်ကျုပ်ကကိုကြီးထွေးမောင်ကိုခေါ်ဖို့လိုက်လာခဲ့တာလေဗျဟာမင်းကငါ့ကိုခေါ်မလို့ဟုတ်လားဖြစ်ပါမလားတာတရသူတို့ကငါ့ကိုဖမ်းထားတာကွာမုံမလေးခင်တက်မယ်မတက်ဘူးဆိုတာဆုံးဖြတ်မယ်လို့ပြောတယ်ကွာ။ဗျာမုံမလေးခင်ဟုတ်လားကိုကြီးထွေးမောင်။အေးလေကွာငါဒီရောက်တာတိတ်မှမကြလေးတာ။စောစောကဒီကောင်တွေငါ့ကိုစစ်စစ်မင်းမြန်ပြီးတော့ဒီအထဲမှာထည့်ပစ်ခဲ့ကြတာကွာ။ခမားကသာဘာမှမကြသေးဘူးပြောနေတာ။ကျုပ်တို့ရောင်မှာကခမားသတိမိနေတာ။နှစ်လနီးပါးတောင်ရှိနေပြီဗျ။ဟာတာတရလည်းကတိကတ္တတွေပြောရမယ်။ငါဒီရောက်တာခဏပဲရှိသေးတာပါကွာ။ကဲကဲကဲအဲ့ဒါထားပါတော့ဗျာ။ကိုကြီးထွေးမောင်စောစောကပြောတဲ့သူတို့ဆိုတာဘသူတွေတုံးများငါလည်းမသိဘူးကွာငါဒီအထဲကိုရောက်တာနဲ့ငါ့ကိုစီးပြီးတော့ဖမ်းတော့တာပဲကွာအဝတ်အစားတွေကတော့ရောင်းစုံခွေထားကြတိုင်းစီးထားတဲ့ဖက်နဲ့တွေကလည်းပျောင်ပျောင်လက်လက်ပဲကွာဒါပေမဲ့ခေါင်းမှာတော့ဂျိုးတွေပါတယ်ရုပ်တွေကလည်းဆိုးဆိုးကြမ်းကြမ်းကြီးတွေကွာနေပါဦးတာတွေရမင်းဒီအထဲကိုဝင်လာတော့သူတို့မင်းကိုဝိုင်းမဖမ်းကြဘူးလားကျုပ်အခုဒီဘသူကမှမတွေ့သေးဘူးဗျာเออတဲလေထူးဆက်ပါလားကွာဒါဆိုရင်မင်းလည်းကဒီအဆောက်အဦတွေကထွက်ပြေးကြအောင်အေးခမရပြောတာဟုတ်သားပဲကဲလာကိုကြီးထွေးမောင်ခမရနဲ့ကျုပ်နဲ့ပြေးကြမယ်ကျုပ်လက်ကမလွတ်နဲ့ကင်သာကြားလာကျုပ်တို့နှစ်ယောက်အဆောက်အဦတွေကနေထွက်ပြေးခဲ့ကြတယ်ဗျအဆောက်အဦရဲ့အပြင်ဘက်မှာအေးဆက်နေတာပဲဗျို့ညလိုမှောင်တာလည်းမဟုတ်ဘူးနေလိုလင်းတာလည်းမဟုတ်ဘူးကောင်းငင်မှာနေလည်းမရှိဘူးလာလည်းမရှိဘူးအယောင်ကပြာမမိုင်းကြီးဗျမိုင်းမိုင်းကြီးလင်းနေတာဒါနေပက်လားညပက်လားဆိုတာကျုပ်ခံမန်းကြီးတော့မရဘူးဗျကျုပ်နဲ့ကိုထွေးမောင်အစာဝေးတဲ့ကနေပြီးထွက်လာကြတာဒီဘုံကဘုံသားတွေတယောက်မှမတွေ့ကြဘူးဗျအပြင်မှာလည်းဘလို့တရဝါမကိုမရှိဘူးဗျကျုပ်တို့ရှိမှကွင်းပြင်ကြီးဗျလာကွင်းထွေးမောင်အဲ့ဒီကွင်းပြင်ကြီးတဲ့ကိုထွက်ပြေးကြမယ်ကျုပ်ကကိုထွေးမောင်ကိုလက်တွဲပြီးတော့ကွင်းပြင်ကြီးတဲ့ကထွက်ပြေးတယ်ကွင်းပြင်ကြီးထဲမှာမျက်ပင်လေးတွေရှိတယ်ဗျကျုပ်တို့ကဖနက်ပါရာမမဟုတ်တာမြက်တွေကိုနင်းပြီးတော့ပြေးရတာပေါ့ဗျာကျုံနဲ့ကိုထွေးမောင်တော်တော်လေးပြေးမိတဲ့အခါအဆောက်အဦကြီးတစ်ခုရှိကိုရှောက်သွားကြတယ်ဗျာအဆောက်အဦကအချွန်တက်နေနေပြို့တော်တော်ကိုကြီးတာကျုံနဲ့ကိုထွေးမောင်ရက်ပြီးတော့အဆောက်အဦကိုမော့ကြည့်နေတော့ကျုံတို့နောက်ကဓားတွေဆွဲထုတ်လိုက်တဲ့အထံတွေကိုကြားလိုက်ရလို့ကျုံတို့နေအောင်နောက်ကိုလှည့်ကြည့်လိုက်တယ်ဟာဘုံသားတွေကျုံတို့ကိုဝိုင်းထားပြီပြို့ဟုတ်တယ်ဒါတွေငါတို့ဖမ်းတာဒီလူတွေပဲကျုံသေးသေးချာချာကြည့်လိုက်တယ်အားလုံးကတော့လူပုံစံပဲဗျာ
ဝေထားတဲ့ဝေစားတွေနဲ့သူတို့စီးထားတဲ့ဖက်နှက်တွေကအယောင်လေးတလက်လက်ကိုထွက်နေတာဗျခေါင်းမှာလည်းဂျိုတွေပေါက်လို့ဗျတချို့ကခေါင်းထဲထဲမှာဂျိုတစ်ချောင်းနဲ့တချို့ကတော့နှစ်ဖူးထဲထဲမှာဂျိုတစ်ချောင်းနဲ့ဗျရုပ်ကြီးတွေကတော့တော်တော်ဆိုးတာဗျမျက်လုံးကြီးတွေဆိုတာလေနှီးရဲနေတာဗျို့ဒီတော့မှကျုပ်သေးသေးချာချာကြည့်မိတယ်တချို့ကမျက်လုံးနှလုံးရှိပေမဲ့တချို့ကမျက်လုံးတစ်လုံးနဲ့ဗျလက်ထဲမှာကင်ထားတဲ့ဓားတွေကအယောင်လေးတလက်လက်ထွက်နေတယ်ကျုပ်တို့ဖြင့်ဒီတခါတော့အကျိုးနဲ့ပြီလို့ထင်သွားတာဗျကျုပ်တို့ကဝိုင်းထားတဲ့ပုံသားတွေစုစုပေါင်း100ကျော်လောက်ရှိမယ်ဗျကျုပ်တို့နောက်လှည့်ကြည့်နေတော့ကျုပ်တို့နောက်ကနေချိန်ချိန်ဆိုတဲ့အတန်ကြားလို့နောက်ကိုလှည့်ကြည့်လိုက်တော့ကျုပ်တို့နောက်မှာပုံသားတွေ100ကျော်လောက်ရှိမယ်ဗျဓာရီမြောက်ပြီးကျုပ်တို့ကိုစားတော့မလို့ဝါတော့မလို့စိုက်ကြည့်နေတာဗျကျုပ်တို့နောက်ကပုံသားတွေကအစာဦးကြီးတွေကထွက်လာကြတဲ့ပုံပဲဗျကျုပ်နဲ့ကိုထွေးမောင်လည်းတယောက်လက်ကိုတယောက်တင်းတင်းဆုပ်ပြီးတော့မလုံမရှက်ရက်နေကြရတာပေါ့ဗျာလှုပ်လဲမလှုပ်ရဲကြဘူးပေါ့ဒီတော့မှပဲအဆောက်ဦးကြီးကအနီရောင်တောက်နေတဲ့ချက်ဝက်တစားတွေဝှက်ထားတဲ့ပုံသားတွေတန်းစီပြီးတော့ထွက်လာတယ်အဲ့ဒီအနီရောင်တွေထွက်လာတာမြင်တော့ကျုပ်တို့ကဝိုင်းထားတဲ့ပုံသားတွေချက်ချင်းပေးကိုရှယ်ပြီးတော့ဒုတုထိုင်လိုက်ကြတယ်ကျုပ်တို့ကြည့်နေတော့မှအစိမ်းရောင်တောက်နေတဲ့ဝှက်စုံနဲ့ပုံသားတစ်ယောက်ကအနီရောင်တွေကြားထဲကထွက်လာပြီးကျုပ်တို့ဘက်ကိုရှောက်လာတယ်သူနောက်မှာလဲအနေရောင်တွေကခြံရံပြီးတော့ပါလာတယ်ဗျနေမန်းကြမှမသိတဲ့အပြာမမိုင်းကြီးအောင်မှာအစိမ်းရောင်တောက်တောက်နဲ့ပုံသားကရှောက်လာတာကျုပ်တို့ဘက်ကိုတဖြည်းဖြည်းနှီးလာပြီဗျကျုပ်သူ့ကိုတေးသေးချာချာကြည့်လိုက်တော့နှစ်ဖူးမှာဂျိုတချောင်းပါလာကလွှဲရင်ရုပ်ဆိုးဆိုးကြီးမဟုတ်ဘဲနဲ့ရုပ်ရည်ချောမောလာပါတဲ့ပုံသားဗျကျုပ်လည်းကုတ်ထွေးမောင်လက်ကိုစောင့်ဆဲပြီးတော့ဒူးထောက်ထိုင်လိုက်တယ်သူတို့ပုံသားတွေထိုင်တယ်လို့မုတ်ဆိုးဒူးထောက်ထိုင်ရတာပေါ့ဗျာအစိမ်းရောင်ပုံကိုကြီးကအောင်မြင်တဲ့အတန်အော်ကြီးနဲ့ကျုပ်တို့ကိုစကားတစ်ခုပြောတယ်။သူပြောတဲ့ဘာသာစကားကိုတော့ကျုပ်တစ်ခါမှမကြားဘူး။ဒါပေမဲ့သူဘာပြောတယ်ဆိုတာတော့ကျုပ်နားလေတယ်။အန်အော်စရာတော့တော်တော်ကောင်းတာဗျ။ကျုပ်ချက်ချင်းတွေးမိတယ်။ကျုပ်ပြောရင်လည်းသူနားလည်မှာပဲလို့ဗျ။သူပြောတာကမင်းတို့ဘယ်ကရှောက်လာတာတော့ကျွန်တော်မျိုးတို့လူပုံကရှောက်လာတာပါ။ဘာသာလောက်ကြတာတော့သူပြောက်သွားလို့ကျွန်တော်မျိုးကလိုက်ရှာတာပါအရှင်။သူဒီကိုရောက်လာတယ်လို့မင်းဘယ်လိုလုပ်သိတော့ကုဝေရနတ်မင်းကြီးရဲ့အစေပါမဖဲပါပြောလို့သိတာပါအရှင်အစိမ်းရောင်ဝဲဘုံသားကြီးကကျုပ်ကိုစူးစိုက်ကြည့်ပြီးတော့ခေါင်းငိတ်တယ်ငါတို့ဘုံကိုလူဘုံကလူဆိုတာတွေတခါမှရောက်မလာဘူးကမင်းတို့ပထမဆုံးရောက်လာတာပဲမင်းတို့လူတွေမှာဘုံတစ်ခုကတစ်ခုကိုအခုလိုသွားနိုင်တဲ့အစွမ်းရှိသလားဒါဆိုရင်ကျန်တဲ့သူတွေဘာလို့ရောက်မလာကြတာတော့လူတိုင်းအဲ့ဒီလိုမသွားနိုင်ပါဘူးအရှင်ဒါဆိုရင်မင်းတို့ကဘာဖြစ်လို့သွားနိုင်တာတော့ကျုပ်လည်းဘာပြန်ပြောရမှန်းမသိအောင်ဖြစ်တော့တာဗျဒါပေမဲ့ကျုပ်စိတ်ထဲမှာချက်ချင်းပေါ်လာတယ်ဗျပေါ်လာတဲ့အတိုင်းပဲကျုပ်ပြောချလိုက်တယ်ကျုပ်အပြောမှားသွားလို့ကတော့ဒီနေရာမှာရင်ကျုပ်တို့ကိုစီရင်ကြမှာထင်တယ်ဗျဒီလိုပါအရှင်ကျုပ်တို့ကအခြားသူတွေနဲ့မတူပဲကုဝေရနတ်မင်းကြီးကိုရှေ့ကိုတဲ့နတ်မင်းကြီးရဲ့သားတွေပါဩဒါကြောင့်ကိုကျန်တဲ့သူတွေကနတ်မင်းကြီးကိုရှစ်မခိုးကြဘူးထင်တယ်။ငါတို့ပုံသားတွေလည်းကုဝေရနတ်မင်းကြီးကိုရှစ်ခိုးကြတာပဲ။မင်းတို့နဲ့ငါတို့နဲ့အတူတူပေါ့။ကျုပ်တို့ကိုဝိုင်းထားတဲ့ပုံသားတွေကိုကျုပ်မတိမသာကြည့်လိုက်တော့ကျုပ်တို့ကိုခေါင်းတငိမ့်ငိမ့်နဲ့ကြည့်နေကြတယ်။ဗစက်တွေကလည်းကျေနေပြီးတော့ပြုံးနေကြတယ်။ဒီမှာရင်အစိမ်းရောင်ပုံသားကြီးကသူ့ပုံသားတွေကိုအမိန်ပေးလိုက်ရဲ့ဗျ။လက်နက်တွေတိတ်လိုက်ကြတော့သူတို့လူပုံသားနှစ်ယောက်ဟာငါတို့လိုပဲကုဝေရနတ်မင်းကြီးကိုရှစ်ခိုးကြတာဒါကြောင့်သာလူပုံသားတွေနဲ့မတူပဲထူးခြားတဲ့အစွမ်းတွေရှားကြတာဒါကြောင့်မို့ငါတို့ဘုံအထိသူတို့ရောက်လာတာပေါ့ဘုံသားတွေအားလုံးသူတို့ဓာတ်တွေကိုတင်လိုက်ကြပြီဗျကဲမောင်မင်းတို့သူတို့ကိုတို့ဘုံရဲ့ထုံးစံအတိုင်းနှုတ်ဆက်ကြရအောင်လို့အစိမ်းရောင်ဘုံသားကြီးပြောလိုက်တာနဲ့ဘုံသားတွေကျုပ်တို့ကိုဝိုင်းလိုက်တယ်ကိုထွေးမောင်ဆိုတာကြောက်ပြီးအသားတွေအောင်တုန်နေတာဗျကျုပ်လည်းကြောက်တာပေါ့ဗျာဟောတချင်းနေဆိုပြီးကျုပ်တို့ကိုဝိုင်းပက်ပြီးတော့ကနေကြတာဗျဒါအခွင့်အရေးဆိုတာကျုပ်ချက်ချင်းသိလိုက်တယ်ကိုကြီးထွေးမောင်ကျုပ်ပြောတာနားထောင်ခမရတို့ဝိုင်းနေကဖွားမယ်ခါကြီးနေသွားတဲ့အိမ်လေးကိုခမရသိတယ်မို့လားအေးသိရတာတည်းအဲ့ဒီအိမ်ထဲမှာခမရရောကျုပ်ရောအိပ်ပြောနေတယ်အဲ့ဒီကိုခမရစိတ်ညွတ်လိုက်အေးအေးကျုပ်ကကိုထွေးမောင်ရဲ့လက်ကိုလှုပ်မပြီးတော့ပဲကင်ထားရတာပေါ့ဗျာကျုပ်အိပ်ရကလန်တော့သွားတယ်
မင်းရဲ့လင်းအောင်ဖြော့ဖြော့လေးအောင်မှာဆန်းဆန်းကြီးအိတ်နေတဲ့ကိုထွေးမောင်ကိုကျုံငုံကြည့်လိုက်တယ်။ဟာကိုထွေးမောင်ပါမလာဘူးထင်တယ်။ကျုံစိတ်ထဲမှာတအားကိုပူသွားတာပြို့။ကိုကြီးထွေးမောင်ကိုကြီးထွေးမောင်ကျုံအလန့်တကြားနဲ့ကိုထွေးမောင်ကိုလှုံ့နှိုးမိလိုက်တယ်။ဟင်။ဩပါလာတယ်ပြို့ပါလာတယ်နိုးလာပြီပြို့။ကိုကြီးထွေးမောင်ကိုကြီးထွေးမောင်ဟောမျက်စိတွေပွင့်လာပြီ။ဒါတည်းငါတို့ဘယ်ရောက်နေတာတော့။ဟိုပုံသားတွေရောကျုပ်တို့အိမ်ပြန်ရောက်ပြီလေဗျာဟာငါနှကောင်းကြီးကဘာကြီးတော့ကွာခဏနေရောအဲ့ဒါခမရမေးနေတော့ကအစာသွင်းမရနဲ့ပါရိတ်ဗျကျုပ်ကကြပြကြရထပြီးမှန်အိမ်ကိုမြင်းမြင်လိုက်တယ်ကိုကြီးပါတဲ့ကိုကြီးထုံးပဲဟေးတာတဲ့ဘာဖြစ်တာတော့လာကြလာကြဒီမှာကိုကြီးထွေးမောင်ကိုကျုပ်ပြန်ခေါ်လာပြီတတိယသွားပြီဗျဟေးဟုတ်လားကွာတာတဲ့ကိုမတဲ့တို့အုပ်စုအိမ်ထဲဝင်လာကြတယ်ငုတ်တော်ကြီးထိုင်နေတဲ့ကိုထွေးမောင်ကိုတွေးလိုက်ကြတော့မှဟာထွေးမောင်ရခမရဗျာတော်တော်ကိုအလဲကျူးတဲ့သူပဲဗျာကဲကဲကိုထွေးမောင်တို့အိမ်သားတွေနှိုးလာအောင်ဟေးတယောက်တစ်ပေါက်နဲ့စူညံသွားတာဗျို့ကိုကြီးပါတဲ့အခုဘယ်ချိန်ရှိပြီတော့မနက်၄နာရီခွဲပြီကွာမိုးလင်းကနေပြီကျုပ်သွားတာဘလောက်ကြာတော့ဗျာ၃ရက်ရှိပြီလေကွာဗျာ၃ရက်ဟုတ်လားကျုပ်ဟိုမှာ၅မိနစ်လောက်ပဲကြာတာဗျအေးဟုတ်လားကိုထွေးမောင်ကပြောတယ်သူရောက်တာတန်ကြတာမကုန်သေးဘူးတဲ့ဗျာဟာကိုထင်းမောင်ရဒီမှာဖြင့်ခမရအတွက်ဒုက္ခတွေရောက်လိုက်ကြတာဗျာတာတေသာလိုက်မခေါ်နိုင်ရင်ခမရဘယ်တော့မှပြန်ရောက်လာမှာမဟုတ်ဘူးပြို့ဟုတ်တယ်ထုံးမေရငါညီတာတေရဲ့ကျေးဇူးကိုငါဘယ်တော့မှမမေ့ပါဘူးကွာခဏနေတော့ကိုထင်းမောင်တို့အိမ်သားတွေနိုးလာပြီးသူ့အမတွေကကိုထင်းမောင်ကိုဖတ်ပြီးတော့ငိုကြပါလေရောဗျာအိမ်ကြီးကမိုးလင်းမှာပဲကျုပ်အိမ်ပြန်လာခဲ့တော့တယ်ဗျာကဲပရိသတ်များခင်ဗျာဒီကနေ့တော့တင်ဆက်မှုလေးကိုဒီလောက်နဲ့ပဲရန်သားပါရစေဒီကနေ့မှာတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးတွေကိုပရိသတ်တွေကချိန်နေတယ်မယ်လို့မျှော်လင့်ပါတယ်ဗျနောက်ရက်ဒီမှာလည်းဒီလိုမျိုးစိတ်ဝင်စားစရာဇာတ်လမ်းတွေကိုတင်ဆက်ပေးသွားအောင်မလို့ကျွန်တော်ရဲ့ channel လေးကိုစောင့်မျှော်အားပေးနားဆင်ပေးကြပါဦးဗျနားဆင်အားပေးကြတဲ့ပရိသတ်တို့တယောက်ချင်းစီကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်